ယနေ့သာသနာတော်နေ့2555ခုကောဇာတကရေ1383ခုနေုံလာဇံ4ရက်နေ့ညဇဂိုင်းတိုင်းဒေသကြီးဆလင်းကြီးမြို့အမှတ်3ရက်ကွက်ပိဇောတာယုံပရိယတ္တိစာသင်၌အတွင်ဆင်ရင်ကျင်းပါပြုလုပ်အပ်သည်မိဘကျေးဇူးဆက်ဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်နှစ်ဖက်သောဖိုးဖွားများနှင့်မိခင်ကြီးအားကျေးဇူးလျက်နှစ်ဖက်သောဖခင်ကြီးများမှုထား၍မန္တလေးမြို့ညဤနန္ဒာမြို့တက်မှနေထိုင်ကြတဲ့ဥထွန်းအောင်ဒေါ်ထေထေစုသာမောင်ထွန်းအုပ်စုမိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောဗုဒ္ဓအလိုကြလူဘဝနေနီအမည်ရသည့်တရားတော်ဒိဋ္ဌိတရားတော်ရဲ့အမည်ကခေတ္တခေါက်လောက်ပြောကြည့်ပါဦးဗါတယ်လေအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်သတင်ကြားပေးမှဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးမတို့အားရှစ်ခိုးကြရအောင်လင်္ကာလေးများဆိုပေးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှေခိုးပါဤဖယားဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤခရာ
ကေရဏမြတ်သုံးပါးကိုရှ िख ခိုးပြီးတဲ့နောက်ဦးဇင်းတို့ရဲ့ဟောပြောပြတ်တာသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တည့်ရပါတယ်လေဘုရားအလိုကျလူဘဝနေနေတဲ့ပြောကြည့်ပါအောင်ပါတယ်လေအဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့ဟာဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း5ချက်သင်ပေးမယ်ဘယ်နှချက်5ချက်ပါဗျာအဲ့ဒါတွေကဘာလဲပြောရင်နံပါတ်1လူဘဝဟူသည်တဲ့ဘာဟူသည်လူဘဝဟူသည်ဗျာနောက်နံပါတ်2ကနေခြင်း2မျိုးတဲ့ဘာ2မျိုးနောက်နံပါတ်3ကဗုဒ္ဓအလိုကျနေထိုင်လူသူ၌ပြည့်စုံရမယ့်အင်္ဂါ5ပါးတဲ့ဗါရဲလေနောက်နံပါတ်4ကဗုဒ္ဓအလိုကျနေနီး6မျိုးတဲ့ဗါ6မျိုးနောက်နံပါတ်5ကဗုဒ္ဓအလိုကျနေရာချင်းဤအကျိုးဆယ်မျိုးတဲ့ပြောကြည့်ပါဘုရားတို့တရားရှင်တို့ဆယ်မျိုးပါဗျာအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ5ချက်ကိုယနေ့ညကြွရောက်လာကြတဲ့အလုံးတော်သူတော်စင်ပြိတ္တအပေါင်းသူတော်ကောင်းတို့အားဟောပြောပြတ်တသင်ကြားပေးမှဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်တန်ကိုနာလိုက်တဲ့တရားကိုသိအောင်တက်အောင်နားလည်အောင်နာရမယ်ဘလို့နာရမလဲဟေးသိအောင်တက်အောင်နားလည်အောင်နာရမယ်တရားဆိုတာဟာမနာရင်လည်းပဲမရဘူးပေါ့တရားနာတော့နာတယ်မသိရင်လည်းပဲမဖြစ်ဘူးသိတော့သိတယ်မကြင့်ရင်လည်းမဖြစ်ဘူးဟုတ်တယ်မို့လားအေးအဲ့ဒါကြောင့်တို့သူတော်စင်များတရားဆိုတာဟာတကယ်တော့ဘဝသင်္ကန်းစာတစ်ပုဒ်ပဲဘာတစ်ပုဒ်လဲဘဝသင်္ကန်းစာတစ်ပုဒ်ဟမ်ဘဝသင်္ကန်းစာတစ်ပုဒ်တို့သူတော်စင်များလောကလူဘဝရထားကြတဲ့ပုဂ္ဂိုလ်များဒီလောကမှာနေတဲ့အခိုက်အတန့်တို့ဘလို့လေးနေရင်အပြစ်ကင်းတယ်ဘယ်လိုနေလိုက်ရင်တော့အပြစ်တွေရှိတယ်ဘယ်လိုနေရင်ပစ္စုပ္ပန်ရောတန်တရာရောကောင်းတယ်ဘယ်လိုနေရင်တော့ပစ္စုပ္ပန်လည်းမကောင်းဘူးတန်တရာလည်းမကောင်းဘူးဘယ်လိုလှုပ်လိုက်ရင်တော့တန်တရာလွတ်နိုင်တယ်ကျွတ်နိုင်တယ်ဆိုတော့နေစနစ်တွေဗုဒ္ဓရဲ့ဓမ္မမှာမရှိဘူးလားဟေးဗုဒ္ဓရဲ့ဓမ္မမှာရှိတယ်အဲ့ဒီဓမ္မတွေကိုတို့သူတော်စင်များနာကြခွင့်ရတဲ့ခိုက်တံမှာကြာကြာနာနာသိအောင်နာနာပြီးသွားရင်လေစိတ်ဓာတ်လေး၄မျိုးမွေးပြီးတော့ပြင့်သုံးနိုင်အောင်ကြိုးစားစိတ်ဓာတ်ဘယ်နှမျိုးအဲ့ဒါဘာတွေပြင့်သုံးရဘာစိတ်လေးတွေရှိရမလဲလို့ပြောရင်နံပါတ်၁လှုပ်ဖူးတဲ့မကောင်းမှုအကုသိုလ်တွေကိုနောက်ထပ်မလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ရောကြည့်ပါလှုပ်ဖူးတဲ့မကောင်းမှုအကုသိုလ်တွေကိုနောက်ထပ်မလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်အဲ့ဒီစိတ်မရှိရင်လူကောင်းသူကောင်းမဖြစ်ဘူးဟုတ်တယ်မို့လားနောက်နံပါတ်2ကမလှုပ်ဖူးတဲ့မကောင်းမှုအကုသိုလ်တွေကိုမလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ပြောကြည့်ပါမလှုပ်ဖြစ်အောင်ကြိုးစားမယ်ဟေးဒါကအကုသိုလ်နဲ့ပတ်သက်လို့နှစ်မျိုးပေါ့အကုသိုလ်တွေမလှုပ်ဘူးတာတွေရှိတယ်လှုပ်ဘူးတာတွေရှိတယ်ဟုတ်တယ်မို့လားလှုပ်ဘူးတာဆိုရင်ချက်မလှုပ်တော့နဲ့ဟုတ်တယ်မို့လားမလှုပ်ဘူးသေးရင်အသစ်ဆန်းထွင်ပြီးတော့မလှုပ်နဲ့ဟုတ်တယ်မို့လားအဲ့ဒါအကုသိုလ်နဲ့ပတ်သက်လို့အဲ့ဒီစိတ်ဓာတ်နှမျိုးမွေးထားဖို့လိုတယ်ပေါ့
နောက်တစ်ခုကကုသိုလ်နဲ့ပတ်သက်လို့နှစ်ခုနော်ကုသိုလ်နဲ့ကဘယ်နှခုနှစ်ခုပါဗျာအဲ့ဒါတွေကဘာလဲပြောရင်မလုပ်ဘူးသေးတဲ့ကုသိုလ်ကောင်းမှုတွေကိုလုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ပြောကြည့်ပါအေးတို့မလုပ်ဘူးသေးတဲ့ကုသိုလ်ကောင်းမှုတွေမရှိဘူးလားရှိပါရဲ့ဗျာ။ဒါနမူနာအားဖြင့်ကြည့်ရင်ခုဒီမိသားစုပဲကြည့်ကြည့်ပေါ့။အရင်တုန်းကဓမ္မဒါနမပြုဘူးသေးရင်ပေါ့ဒါဒီပထမအကြိမ်ဖြစ်လိမ့်မယ်။ဟုတ်တယ်မို့လား။အဲ့ဒါမလုပ်ဘူးသေးတဲ့ကုသိုလ်ကိုလုပ်တာဟုတ်တယ်မို့လား။အေးမလုပ်ဘူးသေးတဲ့ကုသိုလ်ကိုလုပ်တော့ခုဒီမှာကြည့်လိုက်တော့ဒီလုပ်ငန်းတစ်ခုလုပ်လိုက်ရင်ကိုကဒါနဲ့ဆက်ဆက်တဲ့ဒုက္ခလို့ပြောခြင်းလေရတယ်တနည်းအားဖြင့်ပြောရင်ဒုက္ခဖြစ်ရာဖြစ်ကြောင်းนี่လုတ်တယ်လို့ပြောခြင်းလည်းပဲမရဘူးလားမရပါဘူးခင်ဗျာခုတရားဝဲလုတ်တယ်အပြင်မှာစနစ်တကျနဲ့ပြင်ထားတယ်မိုးကရွာချတယ်ပြောင်းရွှေ့ရဒုက္ခတွေမမရဘူးလားမရပါဘူးအေးဒါကတရားတရားလေးအခန့်ရှိသေးလို့ဟာဒီနေရာမိုးရွာနေမထူးပါဘူးနဲ့ဆိုရင်လေမထူးဖြစ်သွားမှာဟုတ်တယ်မို့လားအေးဒါကစိတ်ဓာတ်လေးတွေရှိသေးလို့ပေါ့တို့လုံတုံးတော်ဒီအောင်သည်ဒီတရားဝဲကြကြနာနာလုံဒီနန်းမိုးရွာရင်ဒီနန်းလုံမယ်ကြူကြည့်ထားလို့ဟုတ်တယ်မို့လားဘာမှသာလုံမထိုင်ရင်တရားဝဲပြတ်တာသေးကြတယ်ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့ကုသိုလ်လုပ်တဲ့နေရာမှာတို့သူတော်စင်များစိတ်ကမလုတ်ဖူးသေးတဲ့ကုသိုလ်ဆိုရင်လုတ်ဖြစ်အောင်ကိုလုတ်ဖို့လိုသလားမလိုဘူးလားဟေးဒီကုသိုလ်အသစ်ဆန်းကိုကိုလုတ်လိုက်တော့အဖြစ်မင်းကွန်းဆရာတော်ဖရာကြီးပြောသလိုပေါ့မလုတ်ဖူးသေးတဲ့ကုသိုလ်ကောင်းမှုကိုလုတ်ရင်မရဘူးသေးတဲ့စီးစိမ်ဥစ္စာကိုရပါလိမ့်မယ်ပြောကြည့်ပါဦးဗါတယ်လေအကုသိုလ်အတွက်လေအဲ့ဒီတိုင်းပေါ့မလုတ်ဘူးသေးတဲ့အကုသိုလ်ကိုအစ်စ်အဆန်းထွင်ပြီးတော့လုပ်ရင်မရဘူးသေးတဲ့မကောင်းကျိုးကိုတို့သူတော်စင်များရမှာပဲဟုတ်တယ်မို့လားအဲ့ဒါကြောင့်လောကလူဘဝနေရင်ကိုယ်ဘဝကိုမျက်နှိုးဖို့လိုတယ်လူသားနဲ့ပဲနေနေသာသနာဝန်ထမ်းဖြစ်နေပဲနေနေကိုယ်ဘဝကိုမျက်နှိုးဖို့ကြံမိုးထားဖို့လူဘဝကိုကောင်းကောင်းနားလေဖို့လိုသလားမလိုလားဟုတ်ပါရဲ့ဗျာအေးဒါကကုသိုလ်နဲ့ပတ်သက်လို့ဒါတစ်ချက်ရတော့နောက်တစ်ချက်ကလုပ်ဖူးတဲ့ကုသိုလ်ကောင်းမှုကိုတိုးပွားအောင်ကြိုးစားရမယ်ပါတယ်လေတိုးပွားအောင်ကြိုးစားမယ်ဆိုတဲ့စိတ်ရှိရမယ်ပေါ့ဟုတ်တယ်မို့လားအဲ့ဒီစိတ်သက်လေးမျိုးกว่าလို့လူချင်းกว่าကုန်တာဟုတ်တယ်မို့လားအေးခြုံပြောရင်တော့လုတ်ဖူးတဲ့အကုသို့နောက်ထပ်မလုတ်ဖြစ်အောင်ကြိုးစားဟုတ်တယ်မို့လားမလုတ်ဖူးသေးတဲ့အကုသို့အသစ်ဆန်းထွင်ပြီးတော့မလုတ်နဲ့မလုတ်ဖူးသေးတဲ့ကုသို့ကောင်းမှုလုတ်ဖြစ်အောင်ကြိုးစားလုတ်ဖူးတဲ့ကုသို့ကောင်းမှုဆိုတိုးပွားအောင်ကြိုးစားဟုတ်တယ်မို့လားဒီလေးချက်မညီမညဖြစ်နေတဲ့အတွက်ကြောင့်ဘဝဟာအနေညင်နေကြွာနေတာတို့သူတော်စင်များဆလင်းကြီးသွားကြည့်စီးစိမ်ဥစ္စာကြောဝချမ်းသာမှုမရှိမှုရှိမှုလှပမှုမလှပမှုနော်ပညာတက်မှုမတက်မှုကြွာသလားမကြွာဘူးလားကြွာကြတယ်အဲ့ဒီကြွာအောင်ဘယ်သူလှုပ်ခဲ့တာကိုကိုယ်တိုင်လှုပ်ခဲ့တာနဘေးသွားပြီးတော့လက်ညှိုးများမထိုးလေနဲ့ဟုတ်လားနော်နဗီလူရဲ့တာဝန်မဟုတ်ဘူးကိုကိုယ်တိုင်လုပ်ခဲ့တာတို့ဒီဘဝရဲ့အရှင်သခင်တွေပဲဗာလေဘဝရဲ့ရှင်သခင်တွေပဲအေးကိုဘဝရဲ့ရှင်သခင်တွေပဲတို့သူတော်စင်များပုံချထားတဲ့အတိုင်းဘဝကပုံပေါ်လာမှာဟုတ်တယ်မို့လားအကုသို့ပုံချရင်အကုသို့ပုံပေါ်လာမယ်ကုသို့ပုံချထားရင်ကုသို့ပုံပေါ်လာမယ်ဟုတ်တယ်မို့လားကုသို့နဲ့အကုသို့ဟာဘာပဲလှုပ်လိုက်လှုပ်လိုက်မျိုးစိတ်တစိကိုကျဲချလိုက်တာ ਨੇ အတူတူပဲဟုတ်လားဘာနဲ့တူတာလဲအေးမျိုးစိတ်တစိကိုကျဲချလိုက်တာ ਨੇ အတူတူပဲတို့သူတော်စင်များဆလင်းကြီးပေါ်မြို့ပေါ်နေတော့
တောင်သူလှုပ်ဘူးလားတော့မသိဦးဇင်းတို့ကတော့တော်သားဆိုတော့သိနော်အေးမျိုးစေ့တစ်ခုကျဲချလိုက်ရင်တူညီတဲ့အပင်ပေါက်သလားမပေါက်ဘူးလားပေါက်ပါဘူးဗျာနှမ်းစေ့တွေကျဲရင်ဘာပင်ပေါက်နှမ်းပါဘူးဗျာဘာလို့နှမ်းမင်ပေါက်တာလဲနှမ်းပါဘူးအဲ့ဒီတိုင်းပဲတို့သူတော်စင်များကုသိုလ်ပဲလှုပ်လှုပ်အကုသိုလ်ပဲလှုပ်လှုပ်ဘာနဲ့တူတယ်လဲလို့ပြောရင်မျိုးစေ့တစ်ခုကိုစိုက်ကျူးလိုက်တာနဲ့တူတယ်တစ်ချိန်ရောက်ရင်တို့သူတော်စင်များအပင်ပေါက်မယ်အသီးသီးမယ်ဟုတ်တယ်မဟုတ်လားအေးအဲ့ဒါကြောင့်မို့ကိုယ်စိုက်တဲ့မျိုးစေ့ဟာဘာမျိုးစေ့လဲဆိုတာဘယ်သူအသီးဆုံးလဲကိုယ်အသီးဆုံးဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ကိုယ်နေလာတဲ့တတန်ခုနောက်ပြန်ကြည့်အသက်30ရှိလာရင်တို့အသက်30လံခီးလျှောက်ခဲ့ပြီဟုတ်တယ်မဟုတ်လားဒီနှစ်30ခီးကိုလျှောက်ခဲ့အဲ့လိုဆိုနှစ်30အတွင်းထဲမှာပညာရေးနဲ့ပတ်သက်လို့ကိုကိုကဘလို့ဖြည့်စည်းခဲ့တယ်လဲကိုတက်လာရင်လည်းသူတော်ဘာကိုဘလို့ပြန်ပြီးတော့ sharing လုပ်နိုင်တယ်လဲပြန်ပြီးတော့ကုသိုလ်ကောင်းမှုကိုလုပ်ပေးနိုင်တယ်လဲအဲ့ဒါကြောင့်မို့ပညာရေး education အားကောင်းမှဘဝဆိုတာအဆင်မြင်တာဟုတ်လားနော်အေးအဲ့ဒါကြောင့်မို့ကိုမကောင်းခဲ့ရင်ကိုသားသမီးတွေပညာတက်ဖြစ်ဖို့လိုတယ်ဟုတ်တယ်မဟုတ်လားအေးပညာမတက်စမ္မဝဲမအောင်တော်မှဘာရေးကြည့်တယ်လဲလို့ပြောရင်စာဖတ်ဝါဒနာပါဖို့လို့ဘာလို့လဲအေးစာလည်းပဲဟုတ်လားမဖတ်တရားလည်းမနာကိုယ်ကိုယ်တိုင်လည်းဘုသူတ္တလည်းမရှာရင်အဲ့ဒီပုဂ္ဂိုလ်ဒီကြာလေရိုင်းလေကြာလေရိုင်းလေငွေရှိလေရိုင်းတာပဲမရှိလေရိုင်းတာပဲဘဝစင်တန်မိဘကမြင့်လဲရိုင်းတာပဲမမြင့်လဲရိုင်းတာပဲအဲ့ဒါကြောင့်မို့ပညာရေးသည်ရည်ကြည်သလားမကြည်ဘူးလားကြည်ပါရဲ့ဗျာအေးပညာရေးကိုတို့သူတော်စင်များတက်နိုင်တယ်မြတ်တို့တော်သူတောင်းသားဆိုတာတော်တော်များများကကိုသားသမီးကိုကို့အမွေပဲပေးကြတာဟုတ်တယ်မို့လားနော်ဒီမျိုးပေါ်တော့မသိဘူးဦးဇင်းတို့စီကတော့တောင်းသူလဲသမားရဲ့သားသမီးသည်တောင်းသူလဲသမားပဲဒီလောက်ဖြစ်ရင်တော်လာပြီအောင်းမိနေတာဟုတ်တယ်မို့လားတကယ်တမ်းကတော့ပဲပေါ်မှာပဲကိုကကြီးပြင်းရကြီးပြင်းရပညာနဲ့ကြီးပြင်းခြင်းသည်ဘဝရှိရေးအတွက်ခိုင်လုံမှုရသလားမရဘူးလားအာကိုမှုရသလားမရဘူးလားအေးရတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များလူဘဝလေးလျှောက်လန်းတဲ့နာမှာပညာရေးအရေးကြီးပါတယ်ဟုတ်တယ်မို့လားအေးအပညာရေးအရေးကြီးတယ်အဲ့ဒါကြောင့်မို့ဒီပညာအားလေးတွေလည်းကောင်းလာကိုတက်တဲ့ပညာလေးနဲ့သူတော်ဘာကိုပံ့ပိုးပေးကိုယ်မှာပညာမရှိဘူးစီးစိမ်ရှိရင်စီးစိမ်နဲ့ပညာရေးသမားကိုပံ့ပိုးပေးဖို့လိုသလားမလိုလားပါပါဘုရားအင်းပံ့ပိုးပေးဖို့လိုတယ်နော်အဲ့ဒါမျိုးလေးလှုပ်ပေးတော်အားဖြင့်အဲ့ဒီပုဂ္ဂိုလ်သည်ဘဝတန်တရာမှာပညာပါရမီအားကောင်းပါလိမ့်မယ်ဘာအားကောင်းပါလဲပညာပါရမီအားကောင်းပါလိမ့်မယ်အေးအဲ့ဒါကြောင့်မို့လောကမှာနေရင်တို့သူတော်စင်များနှစ်ဘေးကိုသွားပြီးတော့လက်ညှိုးလဲမထိုးနဲ့အပြစ်လဲမတင်လေနဲ့ကိုယ်ကိုယ်ကိုနားလေသဘောပေါက်ဖို့လိုတယ်ဟုတ်တယ်မို့လားဒီပစ္စုပန်ဘဝဆိုတာအတိတ်ကတို့ဘာလုပ်ခဲ့တယ်ဆိုတာလာပြတာဟုတ်တယ်မို့လားဒီလောက်ပြရဲ့နဲ့မှမမြင်လို့ရှိရင်အဲ့ဒီပုဂ္ဂိုလ်မြင်မှာမဟုတ်တော့ဘူးဟုတ်တယ်မို့လားခုလောလောဆယ်တို့ကိုလာပြီးတော့အတိတ်လောက်ရဲ့ကိုလာပြတာဟုတ်တယ်မို့လားဟမ်အတိတ်လောက်ရဲ့ကိုလာပြတာခုဦးစင်းတို့ဘုန်းကြီးဘဝရောက်တာမရှိဘူးလားဒါလည်းပဲအတိတ်လောက်ရဲ့ကိုလာပြတာကိုယ်လိုသူလိုယောက်ျားလေးတွေအများကြီးပဲဘုန်းကြီးမှမဝင်နိုင်တာဟုတ်တယ်မို့လားအဲ့ဒါဆိုတော့တို့အတိတ်ဘဝကသူတစ်ပါးတည်းပို့ပြီးတော့ယဟန်တန်ဃာနဲ့နီးစပ်ခဲ့တယ်ဆိုတာလာပြတာပဲဟုတ်တယ်မို့လားတို့မိန်းကလေးတွေဒီမှာအများကြီးမရှိဘူးလားရှိပါဘူးဗျာဆရာလေးဝတ်ခွင့်ရှိသလားမရှိဘူးလားရှိပါဘူးဗျာဆရာလေးဝတ်ခွင့်ရှိတယ်ဒါပေမဲ့ဝတ်နိုင်လားဝတ်နိုင်ပါဘူးဗျာကရုံးကြီးနဲ့နေရမှာကတွေးပြီးတော့ဟာဖြစ်ပါဘူးဟုတ်လားအာဖြစ်ပါဘူးနဲ့ဖြစ်သွားလိမ့်မယ်ဟုတ်တယ်မို့လားနော်ပါရမီအားနေသေးရင်အဲ့ဒါမျိုးဖြစ်သွားပါရမီအားထက်တန်သွားတဲ့ပုဂ္ဂိုလ်ကပုံစံတစ်မျိုးဟုတ်တယ်မို့လားအဲ့ဒါကြောင့်မို့လောကလူဘဝကြီးလျှောက်လန်းနေဆိုတာတို့ကပုံစံအမျိုးမျိုးနဲ့လျှောက်ဒါပေမဲ့ဘယ်လိုပုံစံနဲ့လျှောက်လျှောက်အရင်မပြောက်ဖို့လိုတယ်ဘာမပြောက်ဖို့ဟေးအရင်မပြောက်ဖို့လိုတယ်ခုတို့ရထားတာလူဘဝဆိုတဲ့အရင်းကြီးကိုရထားတယ်။ဘာကိုရထားလဲ။လူဘဝဆိုတဲ့အရင်းကြီးကိုရတယ်။ချမ်းသာတာဆင်းရဲတာခဏထားဟုတ်လားနော်။
ဘာတွေတူနေတယ်လဲပြောရင်လောကလူဘဝရတာချင်းအရင်นี่တူသလားမတူဘူးလားတူပါတယ်ခင်ဗျာအတိတ်ဆိုတာတို့မမြင်ရလို့ခဏထောင်ပစ္စုပ္ပန်တဲ့တော့တို့မြင်နေရဟုတ်တယ်မဟုတ်လားအင်းပစ္စုပ္ပန်တဲ့တဲ့မြင်နေတယ်ကောင်းတာလုံမလားဆိုးတာလုံမလားလုတ်ခွင့်နေတော့ရှိသလားမရှိဘူးလားတူပါတယ်ခင်ဗျာအင်းကောင်းတာလုံမှကောင်းကျိုးရမကောင်းတာလုံမကောင်းကျိုးရအဲ့ဒါကိုအပေါ်ကကွန်ထရိုလာတယောက်ကထိန်းထားတယ်လို့များမထင်လိုက်နဲ့တို့မှာကံကိုထိန်းချုပ်သူမရှိဘူးရှိလားရှိပါဘူးဗျာတယောက်မှာတို့ကိုထိန်းထားတာမဟုတ်ကိုလှုပ်တဲ့အတိုင်းကိုရနေတာပြောကြည့်ပါဦးကိုလှုပ်တဲ့အတိုင်းကိုရအဲ့ဒါကြောင့်တို့သူတော်စင်များကိုလှုပ်တဲ့အတိုင်းကိုရတာဖြစ်တဲ့အတွက်ကြောင့်တို့ဘာလှုပ်ရမယ်ဆိုတာသိဖို့လိုတယ်ဟုတ်လားဘာလို့လဲဘာလှုပ်ရမယ်ဆိုတာသိဖို့လိုသလားမလိုဘူးလားလိုပါတယ်ခင်ဗျာလိုတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များလောကမှာနေတဲ့အခါကိုယ်စိတ်တိုင်းကြမနေနဲ့ဖျားစိတ်တိုင်းကြနေပြောကြည့်ပါကိုယ်စိတ်တိုင်းကြမနေနဲ့ဖျားစိတ်တိုင်းကြနေပါဘူးခင်ဗျာအေးကိုယ်စိတ်တိုင်းကြဆိုတော့ဒုစိတ်ကသိတဲ့အတိုင်းပဲဟုတ်လားနော်ကောင်းမှုနဲ့မကောင်းမှုဘယ်ဘက်ပြောတဲ့မကောင်းမှုသာဆိုရင်တိုက်တွန်းဖို့မလိုဘူးကိုကိုတိုင်းကနော်ထက်ထက်တန်တန်နဲ့လှုပ်တာကောင်းတာလေးတစ်ခုလှုပ်ဖို့ကြတော့လှုပ်သွားလိုက်ပါလှုပ်ပါမင်းအရွယ်ကလည်းရလာပြီဟိုဘက်ကပြောဒီဘက်ကပြောပြောလွန်းမှလှုပ်ဖြစ်တာဟုတ်တယ်မို့လားအဲ့ဒါကြောင့်မကောင်းမှုသည်လှုပ်ဖြစ်ဖို့လွယ်တယ်လို့ကောင်းမှုသည်လှုပ်ဖြစ်ဖို့ခဲရင်တယ်ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့ကိုယ့်ရဲ့စိတ်တိုင်းကမနေနဲ့ဖရားရဲ့စိတ်တိုင်းညနေပြောကြည့်ပါဦးကိုယ်ရဲ့စိတ်တိုင်းညနေဖရားရဲ့စိတ်တိုင်းညဟေးဖရားကလူဘဝကိုသိတံမိုးထားတာနော်လူဘဝကိုတံမိုးထားတယ်လောကလူဘဝရာခဲခြင်းအကြောင်းတို့သူတော်စင်များတရားမျိုးတွေနာဘူးတဲ့ပုဂ္ဂိုလ်သိလိမ့်မယ်ပေါ့နော်နမူနာအဖြစ်ပြထားတာကာဏကိစ္စဘောပမသုတ်ပဲကြည့်ပေါ့ပါတယ်လေကာဏကိစ္စဘောပမသုတ်ကာဏကိစ္စဘောပမသုတ်ဆိုတာသကလုံးလေးတွေပေါင်းထားတာကာဏရဲ့ကိစ္စပရဲ့ဥပမာရဲ့ဘယ်နှပုတ်ပေါင်းတာကာဏကကံတာနော်ကိစ္စပကလိတ်လို့ပြောတာဥပမာကဥပမာကံတော်လိတ်နဲ့ဥပမာပြဟောတာပြောကြည့်ပါကံတော်လိတ်နဲ့ဥပမာပြဟောအေးသမုဒ္ဒရာထဲမှာကန်းနေတဲ့လိတ်ကန်းကြီးတကောင်ရှိတယ်အဲ့ဒီလိတ်ကြီးဟာနှစ်ပေါင်းတရာကြာမှဘလောက်ကြာမှနှစ်ပေါင်းတရာကြာမှရေပြင်းရေရဲ့မျက်နှာပြင်ပေါ်ကိုတကြိမ်ပဲပေါ်တာနော်အဲ့ဒီတကြိမ်ပေါ်လာတဲ့ဒီလက်ရဲ့ခေါင်းနဲ့သမုဒ္ဒရာထဲမှာမျောလာတဲ့တဘိုးတို့ပါတော့လေတဘိုးတို့မှာဘာတွေပါလဲအပေါက်တွေပါတယ်ဟုတ်တယ်မဟုတ်လားအဲ့ဒီပေါ်လာတဲ့လက်ရဲ့ခေါင်းနဲ့မျောလာတဲ့တဘိုးတုံးရဲ့အပေါက်စွတ်ဖို့လွယ်ရဲ့လားလွယ်ပါဘူးခင်ဗျာဖခင်ကအဲ့ဒါလွယ်သေးတယ် it is very easy တဲ့လွယ်တယ်တဲ့ဟုတ်လားနော်အဲ့ဒါကလွယ်သေးတယ်အဲ့ဒီတဲ့ခတ်သွားတာကတို့သူတော်စင်များလူဘဝရဖို့ရသိတ်ခတ်သွားတယ်ဘာဘဝရဖို့ရလူဘဝရဖို့ရခင်ဗျာလောကလူဘဝရဖို့ရခတ်တယ်ဆိုတာတို့လုံရက်တွေမကောင်းလို့အပေပြန်ပြန်ဆင်းသွားတယ်ဟုတ်တယ်မလားလုံရဲ့ညံ့ရင်အပေဘုံကမတက်တော့ဘူးဒီမှာသွားပြီးတော့အပေဘုံသွားခန်းလိုက်ရဒီနှစ်တည်ပြည့်လို့ပြန်ပြီးတော့လူဘဝရတယ်ထားမကောင်းတာပြန်လုပ်တယ်ပြန်ကြတယ်ဟုတ်တယ်မလားအဲ့လို့ဆိုတော့လောကလူဘဝဆိုတာတို့မတိကြတဲ့ဘဝမရေရတဲ့ဘဝပဲဟုတ်တယ်မလားဘလောက်ဖယ်စည်းစိမ်ရှိရှိအကုသို့များရင်ဘယ်ကြအပေကြဘလောက်ရုပ်ရည်ယူပကလှပလှပဟုတ်လားမကောင်းတာလို့ရင်ဘယ်ကြအပေကြမယ်နော်ပညာတွေဘလောက်တက်တက်စိတ်ထက်ကအောက်တန်းကြရင်ဘယ်ကြအေးအဲ့ဒါကြောင့်မို့လောကလူဘဝဆိုတာလူသေးတိုင်းလူတွေကြီးတွေပြန်ဖြစ်နေတယ်မထင်နဲ့ဟုတ်တယ်မို့လားလူသေးရင်ဘယ်နှမျိုးဖြစ်နိုင်ငါးမျိုးဖြစ်နိုင်ဘယ်နှမျိုးဖြစ်နိုင်ငါးမျိုးဖြစ်နိုင်တယ်သူသေးသေးကိုသေးသေးပဲဟုတ်လားတို့ကယဟန္တာဖြစ်သွားရင်တော့ကိစ္စမရှိဘူးပေါ့ယဟန္တာဖြစ်သွားရင်ဒီဘဝဒီတန်တရာလဲစရာမရှိတော့နော်ပြန်လဲမွေးဖွားခြင်းလဲမရှိတော့မရှိတော့ယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်တွေကတန်တရာလွတ်သွားတယ်
ရဟန္တာမဖြစ်သေးတဲ့ပုဂ္ဂိုလ်တွေကတော့လဲနေဦးမှာပဲဟုတ်တယ်မလားအေးလဲနေဦးမှာအဲ့ဒါကြောင့်လူသေးရင်တဲ့နတ်ဗျာမာဖြစ်နိုင်တယ်တဲ့ပြောကြည့်ပေါ့လူသေးရင်နတ်ဗျာမာဖြစ်နိုင်ပါရဲ့ဗျာအေးလူသေးရင်နတ်ဗျာမာဖြစ်နိုင်တယ်ဆိုတာကနတ်နတ်ဆိုတာတမန်နတ်တွေကိုပြောတာမဟုတ်ဘူးဟုတ်လားအဆင့်မြင့်တဲ့နတ်တွေတမာဒေဝနှကောင်းနှမြတ်တွေမရှိဘူးလားအေးတမာဒေဝနှကောင်းနှမြတ်တွေဆိုတာတို့စတုမာရတုဒါဝရိန္ဒာယာမာတုတိတာနေမာနာရတိပရနေမိတာဝတဝတိနတ်တွေမရှိဘူးလားရှိပါတယ်အဲ့ဒီနတ်တွေဒီသာမန်နဲ့မရအောင်အ ਨੇ ဆုံးနှစ်မျိုးလုံးမှရနော်ဘယ်နှမျိုးလုံးမှရအေးနှစ်မျိုးလုံးမှရတာနော်ဒိုနေရှင်းလုပ်ခြင်းလုပ် charity လုပ်ခြင်းတစ်ဖက်က morality လုပ်ခြင်းလုပ်ဒါနနဲ့သီလနှစ်မျိုးရှိမှဘာနဲ့ပါရှိမှအေးဒါနနဲ့သီလနှစ်မျိုးရှိနေတဲ့ပုဂ္ဂိုလ်သာသမာဓိဝနှစ်ကောင်းနှစ်မျက်ဖြစ်တာဟုတ်လားသို့သူတော်စင်များဒီတိုင်းထိုင်ပြီးတော့ဆုတောင်းနေုံနဲ့နှစ်ကောင်းနှစ်မျက်ဖြစ်နိုင်ရဲ့လားဖြစ်နိုင်ပါဘူးအဲ့ဒါကြောင့်နတ်ပြည်ရောက်ခြင်းတဲ့ပုဂ္ဂိုလ်ဒါနသီလလှုပ်တာဒါနပိကံမှုလှုပ်ဆိုလို့ဦးဇင်းတို့ဘုန်းကြီးတွေကပြောတော့ဒီဘုန်းကြီးတွေကသူတို့လှူဖို့ကြည်တယ်ပြောနေတယ်များမထင်လိုက်နဲ့ဟုတ်လားနော်ဘုန်းကြီးတွေကြည်တယ်လှူခိုင်းတာမဟုတ်ဘူးဖျားကြည်တယ်လှူခိုင်းတာမဟုတ်ဘူးတို့သူတော်စင်တို့ကိုမွေးထားတဲ့အမေရှိလိမ့်မယ်အဖေရှိလိမ့်မယ်ပညာတွေသင်ပေးတဲ့မိဘနှစ်ပါးရှိလိမ့်မယ်ဓမ္မမွေဦးကြီးဦးလေးတွေထောက်ပံ့နေတဲ့ပုဂ္ဂိုလ်တွေရှိလိမ့်မယ်ကျေးဇူးရှင်တွေရှိလိမ့်မယ်အဲ့ဒီပုဂ္ဂိုလ်တွေကိုတို့သူတော်စင်တို့အလေးမထားသမျှဘဝတည်မတိုးတက်ပါဘူးဟုတ်လားအဲ့ဒါကြောင့်မို့တို့သူတော်စင်တို့လှူစရာတန်းစရာကိုဘေးသွားမရှာနဲ့ကိုယ့်အိမ်မှာကိုလှူစရာရှိသလားမရှိဘူးလားဟေးအဲ့ဒါမျိုးကိုကကြကြနန္နလှူဖို့တန်းဖို့လိုတယ်ဟောကိုကတခုလှုပ်ဆိုဖုန်းကြီးနဲ့ဖျားကြီးတယ်လှုပ်ခိုင်းနေတာမဟုတ်ဘူးလှူခိုင်းနေတာဟုတ်ရဲ့လားအဲဘာလို့လဲပြောရင်လောကချမ်းသာမှာအလုံးချမ်းသာတာဘာချမ်းသာမှာအဲလောကချမ်းသာမှာအလုံးချမ်းသာလားအဲ့ဒါကြောင့်မို့လောကကြီးလည်းချမ်းသာအောင်ယန္တန်ကလည်းပဲချမ်းသာအောင်တက်နိုင်သမျှเนาะကျုပ်စုပြောထောင်းမို့လူသလားမလူလားအေးလူဖို့တန်းမို့လေလူတယ်ပေါ့တက်နိုင်သမျှလို့ဒါနမရှိတဲ့ပုဂ္ဂိုလ်ဒီတန်တရာဆင်းရဲတယ်ဘာမရှိเออไอ้อะไรจังหมดทานะลุ้ยเป็ดๆตาๆลุ้ยอ่ะดิโดดีโลลุ้ยไล่เองนำเมจี้ตัวมาเว้ยโดတော့บลูผิดตัวมาเว้ยไอ้เนี่ยမျိုးปาม้วนเล่ดิโกงเน่ไม่แท้เนี่ยไอ้น่ะမျိုးแท้ไล่เองลุ้ยแต่ทานะดิอโจไปไม่ตันหรอกหรอล่ะเอ้ลุ้ยขွင့်ชี้ลุ้ยตาโดลุ้ยอ่ะเล็ดแท้เลยเว้ยหลุเสียอะไรชี้นี่ลุ้ยตาโดหลุอ่ะดิโลหลุขွင့်อย่าตรงกูတော့ကြကြနန္နာကိုငါတို့လှူမယ်စိတ်တန်တဲ့နဲ့လှူမယ်လှုပ်ဖို့လိုသလားမလိုဘူးလားဟေးအဲ့ဒါကြောင့်ဒါနကိုလှူပဲဖြစ်ဖြစ်ဘုန်းကြီးရမ်းပဲဖြစ်ဖြစ်လှုပ်ဖို့လိုတယ်ဟုတ်လားဘာလို့လဲပြောရင်အဝိဇ္ဇာတဏှာကိုမဖြတ်နိုင်သေးယဟနာမဖြစ်သေးရင်ဦးဇင်းတို့လည်းလဲမှာပဲတို့သူတော်စင်တို့လည်းတန်တရာလဲကြအောင်မှာပဲအဲ့ဒါကြောင့်မို့နံပါတ်၁ကလူသေးရင်နတ်ဗျမာဖြစ်နိုင်တယ်ပြောကြည့်ပါဦးဘာလဲလဲအေးအဲ့ဒါ net ဖြစ်ဖို့ကဘာနဲ့ပါလို့ ਆ ဒါနနဲ့သီလဗျမ္မာကြတော့ဒုသူရောစင်များအဲ့လောက်နဲ့မရတော့နော်ဗျမ္မာတိဖြစ်ချင်လို့ချင်းတမထပါအားထုတ်ရတယ်ဘာပါအားထုတ်ရအေးတမထဆိုတာ tranquility meditation ကိုပြောတာနော်စိတ်ငြိမ်းအေးအောင်လုပ်ပေးတာကိုပြောတာဘာလုပ်တာလဲစိတ်ငြိမ်းအေးအောင်ကိုလုပ်ပေးတာအေးအဲ့ဒီ meditation ကိုလုပ်ပေးမှတက်နိုင်တယ်မြတ်ဟုတ်လားနော်တရားအထုတ်တယ်ဆိုတော့လူငယ်ကစတက်နေတယ်များလှုပ်ထားဖို့လိုတယ်ဟုတ်လားဦးစင်းရဲ့အကြောင်းမှာယဉ်ကျေးမှုတင်နန်းဟုတ်လားဖွင့်တယ်ဒါအကြောင်းသားတွေဆင်းသွားတာသိမကြသေးဘူးပေါ့250လောက်ရှိတယ်ဟမ်ဦးစင်းအကြောင်းမှာကယဉ်ကျေးမှုတင်နန်းကိုအင်္ဂလိပ်လိုသင်ပေးတာနော် grammar course တွေရှိတယ် spoken class ရှိတယ်နော် grammar သင်ပေးတယ် english speaking သင်ပေးတယ် buddhism ကို in english ပေါ့နော်အင်္ဂလိပ်ဘာသာနဲ့ the buddha was sabon နဲ့အိန္ဒိယကစနော်ဘုရားရှင်ကိုရောမြတ်ဟာအိန္ဒိယမှာမွေးဖောက်ရတယ်သဗ္ဗညုတဉာဏ်ကိုဘယ်လိုရလဲတရားတွေကို55နှစ်ဘယ်လိုဟောတယ်ပြီးတော့ရင် main point ဟာဘာလဲဗုဒ္ဓဘာသာရဲ့အဓိကတရားတွေဘာလဲဆိုတာဦးဇင်းတို့ဒါသင်္นานဆင်းသွားကြလားကဆုံလဇန်73ရက်နေကမှာကျောင်းသားတွေဆင်းသွားကြလားနှစ်လသင်္นานနော်နှစ်လသင်္นานအဲ့ဒီမှာပေးတယ်အေးအဲ့ဒါမျိုးလေးတွေလုပ်တယ်ဆိုတာကခေတ်လူငယ်ကိုဦးဇင်းတို့က
ပညာလည်းတက်စေခြင်းနဲ့စိတ်ဓာတ်လည်းကောင်းစေခြင်း။ဒါလေပညာလည်းတက်စေခြင်းနဲ့ပညာမှာဘယ်လောက်ပဲ outstanding student ဖြစ်နေဖြစ်နေဘယ်လောက်ထင်ရှားတဲ့ကြော်ကြားတဲ့တိုးတဲ့ကျောင်းသားဖြစ်နေဖြစ်နေဒီဘက်က religion ဘက်ကဟောလာအသိဉာဏ်တွေမရှိဘာသာရေးအသိဉာဏ်မရှိအဲ့ဒီကျောင်းသားသုံးမရဘူးဟောလာနော်အေးပညာလေးနည်းနည်းတဲ့ဂုံတူးလေးတွေမြန်ဖြစ်လာလို့ရှင်လူကိုမထင်အောင်ဖြစ်တယ်ဟောလာနော်အဲ့ဒါမျိုးဖြစ်ပြီးတော့ဟိုလူလည်းပြိုင်ဒီလူလည်းပြိုင်ဟောလာအပြိုင်အဆိုင်နဲ့အဲ့ဒါမျိုးဖြစ်ပြီးတော့ပညာဘလောက်ပဲတက်နေတက်နေကိုကျင်တရားအားနည်းတဲ့သူဒီလောကထဲမှာသုံးမရဘူးရရလားမရဘူးဘေးပညာတက်သွားတယ်မာမာနတွေထောင်တက်သွားနော်အဲ့ဒီပုံကိုမျိုးလောကတွေသုံးရလားမရဘူးဘေးအဲ့ဒါကြောင့်ဥစဉ်တို့ဖြစ်စေချင်တာကလူငယ်ဖြစ်တဲ့ပုံကိုလှလှပါပါလေးတွေဖြစ်အောင်လဲပြင်းပညာတက်အောင်လဲဘာလို့อ่ะကြိုးစားရစိတ်တက်လဲကောင်းအောင်မွေးရဒီသုံးချက်မစုံရင်အဲ့ဒီခေတ်လူငယ်new generation ဒီလောကအတွက်သုံးရစရာရှိလားမရှိပါဘူးမရှိဘူးသူ့မိဘအတွက်သူတို့အိမ်အတွက်လည်းသုံးရစရာမရှိဘူးစိတ်ဓာတ်ညံ့ရင်ဘာညံ့ရင်စိတ်ဓာတ်ညံ့ရင်ပါဘုရားအေးကိုနေတဲ့မြို့အတွက်ကိုနေတဲ့ရက်ွက်အတွက်လည်းအားကိုးစရာလူငယ်ဖြစ်မလာဘူးအဲ့ဒါကြောင့်အခြေခံကအစလူငယ်ဘဝကအစဘာသာရေးလေးနဲ့နေပြီးပြီးတော့ကိုယ့်ရဲ့ဘဝကိုအဆင့်မြင့်မြင့်လောင်ကြိုးစားဖို့မလိုဘူးလားအဲခုတရားထိုင်နေဆိုချို့တော်ပြီးတော့ထင်တာကလူကြီးတွေထိုင်နေတယ်နော်ဘယ်ဟုတ်မလဲကလေးတရားစကမ်းပွဲတွေအများကြီးလုပ်နေကြတာကလေးပေါင်းများစွာအားထုတ်နေကြတာမရှိဘူးလားရှိပါရဲ့အေးတရားအားထုတ်မှုကငယ်စဉ်ကလုပ်ရင်တို့တော်စင်များ concentration အားကောင်းတယ်တမာရီအားမကောင်းရင် wisdom အားညံ့နော်တမာရီမရှိရင်ပညာမရှိဘူးဘာမရှိတမာရီမရှိဘူးဟမ်အဲ့ဒါကြောင့်မို့လူငယ်ဖြစ်တဲ့ပုဂ္ဂိုလ်ဉာဏ်ပညာချက်မြက်ခြင်းနော်တရားအထုတ်ဖို့လိုတယ်။ဘာလိုတာလဲ။တရားအထုတ်ဖို့လိုတယ်။အဲ့ဒီတရားအထုတ်တာကနှစ်မျိုးပေါ့။သမထနဲ့ဝိပဿနာ။ခုဒီမှာကြည့်လိုက်လို့ဗျမာဖြစ်တယ်ဆိုတာသမထအထုတ်ရင်ဗျမာဖြစ်နိုင်တယ်။ဘာအထုတ်ရင်ဟေးသမထအထုတ်ရင်အဲ့ဒီပုဂ္ဂိုလ်ဟာဗျမာဖြစ်နိုင်တယ်။ကဲအဲ့ဒါကြောင့်မို့လူသေးရင်နတ်ဗျမာဖြစ်နိုင်တယ်။ပြောကြည့်ပေါ့။လူသေးရင်နတ်ဗျမာဖြစ်နိုင်တယ်။ကဲနောက်တစ်ခုကလူသေးရင်လူပြန်ဖြစ်နိုင်တယ်တဲ့ဗါတယ်လေလူသေးရင်လူပြန်ဖြစ်နိုင်ပါဘုရားဒါပေမဲ့အချောင်တော့မဖြစ်ဘူးဟုတ်တယ်မို့လားသူလည်းပဲဒါနနဲ့သီလရှိမှဗါနဲ့ဗါရှိမှဒါနနဲ့သီလရှိမှပါဘုရားအေးဒါနနဲ့သီလရှိတယ်ဆိုတာဘဇက်ထဲရှိတာကိုပြောတာမဟုတ်ဘူးနှလုံးသားထဲကနေသေးသေးချာချာလက်ခံပြီးတော့ဒါနကိုလှုပ်ထားတာသီလကိုစောက်တည်ထားတာဒါလောက်သိက္ခာပုဒ်တွေသီလတွေမလုံတဲ့လောကထဲမှာလုံအောင်ကြိုးစားပြီးတော့နေတာဟုတ်လားအဲ့ဒါမျိုးလှုပ်ထားတဲ့ပုဂ္ဂိုလ်သည်ဒါနနဲ့သီလရှိရင်လူသေးရင်လူပြန်ဖြစ်နိုင်တယ်ပြောကြည့်ပါလူသေးလူပြန်ဖြစ်နိုင်တယ်ဘယ်လိုဆိုတော့နှစ်မျိုးရသွားလူသေးရင်နတ်ဗျာမာဖြစ်နိုင်တယ်လူသေးရင်လူပြန်ဖြစ်နိုင်တယ်လူသေးရင်ငရဲကြနိုင်တယ်ပဲကြနိုင်ဟေးငရဲကြနိုင်တယ်တို့သူတော်စင်များဒေါသအားကြီးတဲ့ပုဂ္ဂိုလ်နော်လောကမှာသွားပြီးတော့ကြည့်ရင်ချို့ကဒေါသကြီးသူတွေမရှိဘူးလားရှိပါရဲ့ဗျာဒေါသတရားတွေသိပ်ကြီးတယ်ချို့ကအညှိုးတေးသိပ်ပြီးတော့ကြီးတယ်ဒါမျိုးသမားတွေမရှိဘူးလားရှိပါရဲ့အဲ့ဒီပုဂ္ဂိုလ်များကြတော့ဘယ်သွားဖို့ပြင်ထားတာတုံးဆိုရင်ငရဲသွားဖို့ပြင်ထားတာဟုတ်တယ်မို့လားဟာတို့မျိုးကဘယ်လိုမျိုးတို့ကစနေသားသွားမလုံနဲ့ဟုတ်လားနော်ဘယ်မျိုးမဆိုစိတ်ဆိုးတတ်တယ်ဘယ်မျိုးမဆိုဒေါသထွက်တတ်တယ်ဘယ်နေသားမဆိုစိတ်တူတတ်လားမတူတတ်ဘူးလားဒါပေမဲ့ဘယ်နေသားကပူတူတယ်လဲပြောရင်အသိဉာဏ်မဲ့တဲ့နေသားကပူပြီးတော့စိတ်တူတတ်တယ်ဟုတ်လားဘာမဲ့အသိဉာဏ်မဲ့ဟမ်အသိဉာဏ်မဲ့ရင်နည်းနည်းလေးဖြစ်ရင်ဖြစ်လာပြီးထင်သွားတတ်တယ်နည်းနည်းလေးချမ်းသာရင်လည်းချမ်းသာပြီးထင်သွားတတ်တယ်ဟုတ်တယ်မို့လားအဲတကယ်တမ်းကတို့ပြီးပြည့်စုံနေဆိုတာရှိလားရှိပါဘူးဗျာလူရက်လူရက်ပဲကိုကိုကိုဟုတ်လာပြီတော်လာပြီအောင်မြင်လာပြီမထင်လေနဲ့ကြိုးစားစရာတွေအများကြီးမရှိဘူးလားရှိပါဘူးဗျာအေးရှေ့ကိုတက်ဖို့ရာတွေအများကြီးလှုပ်စရာတွေအများကြီးအဲ့ဒါကြောင့်လုပ်ငန်းတွေကိုလှုပ်တဲ့နေရာလောကသားနဲ့ဆက်ဆံတဲ့နားမှာဒေါသကိုနည်းနိုင်သမျှနည်းအောင်ကြိုးစားပါဘူးလေဒေါသထွက်ရတာကလွယ်သလားမလွယ်ဘူးလားလွယ်ပါဘူးဗျာတို့သူတော်စင်များဒေါသထွက်နီးသင်္นานလို့သင်္นานဖွင့်ထားတာရှိလားရှိပါဘူးဗျာ
ပါဘူး။ဘုသူ့သွားမိမိဒေါသထွက်တတ်လားမထွက်တတ်ဘူးလား။ဒီသူကအော်တိုမက်တစ်ကလီတက်လာတာဟုတ်တယ်မဟုတ်လားအဲ့ဒီပညာရက်တွေကြသင်နှမ်းမတက်ဖဲနဲ့သူကအကုန်လုံးကကျွမ်းကျင်ပြီးသားဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ခုတရားနာနေတာကအဲ့ဒါမျိုးရှူးရှူးတိုင်းတိုင်းသမားတွေမှာကိုမပေါအောင်တရားနာနေတာဟုတ်တယ်မဟုတ်လားအေးအဲ့ဒါကြောင့်ဒေါသကြီးရင်ငရဲကြရတဲ့တယ်ဗါတယ်လေဒေါသကြီးငရဲကြရတာပါဗျာဒါအဲ့လိုဆိုတော့လူသေးရင်ငရဲကြကဲဘယ်နှမျိုးရသုံးမျိုးပါဗျာ။ကဲလူသေးရင်နတ်ဗြဟ္မာဖြစ်နိုင်တယ်။လူသေးရင်လူပြန်ဖြစ်နိုင်တယ်။လူသေးရင်နောက်တစ်မျိုးကလူသေးရင်ပြိတ္တာဖြစ်နိုင်တယ်။ဘာတယ်လဲ။လူသေးရင်ပြိတ္တာဖြစ်နိုင်ပါလိမ့်ဗျာ။အေးလူသေးရင်ပြိတ္တာဖြစ်ဆိုပြိတ္တာဖြစ်တဲ့ပုဂ္ဂိုလ်ကြတော့ဘယ်လိုလူမျိုးတွေဖြစ်တယ်လဲပြောရင်လောဘတအားကြီးသူဘယ်လိုလဲလောဘတအားကြီးသူသီးသီးထိလောဘကြီးသွားတယ်။ကိုယ်စီကကြနင်းနေမှမထုတ်ချင်သူတစ်ပါးစီကကြရချင်တာလွန်နေတာပဲ။အဲ့ဒါမျိုးသမားတွေရှိသလားမရှိဘူးလား။မရှိပါဘူး။အေးကိုယ်ဟာကြတော့ကြစ်ကြစ်ပေါအောင်ဆုတ်ထားတယ်။သူတစ်ပါးစီကကြမရရအောင်လှမ်းတယ်။အဲ့ဒါမျိုးတစ်ဖက်စောင်းနေမလုပ်ပါနဲ့။တစ်ဖက်စောင်းနေလို့ရင်ဘဝကလည်းတစ်ဖက်စောင်းနေတစ်ဖက်စောင်းနေဆိုတော့တွေ့ဘူးတယ်မဟုတ်လား။မရှိပါဘူး။ကားတွေတစ်ဖက်စောင်းနေဖြစ်တာတွေ့ဘူးလား။မရှိပါဘူး။စောင်းသွားရင်ဘာဖြစ်တယ်အဲ့ဒါမမောက်အောင်ကြိုးစားဟုတ်တယ်မို့လားအေးအဲ့ဒါကြောင့်တစ်ဖက်စောင်းနေကြီးအဲ့ဒါမျိုးမသွားရလောကမှာနေအဖက်ဖက်ကနေဆင်ញင်ထားဖို့လိုသလားမလိုဘူးလားတခုခုကကိုယ်ကသိပ်ပြီးတော့လိုချင်နေဆိုရင်ငါလိုချင်တယ်လို့သူလည်းလိုချင်လိမ့်မယ်လို့အပြန်စဉ်းစားဖို့လိုသလားမလိုဘူးလားအဲ့ဒါမျိုးစဉ်းစားတတ်တဲ့ပုဂ္ဂိုလ်ကသူတော်ကောင်းပါကောင်းလေဒီတနည်းအားဖြင့်ပြောရင်သာနာစိတ်ရှိသူတဲ့။ဘာရှိသူ?သာနာစိတ်ရှိသူပါဗျာ။တနည်းအားဖြင့်ပြောရင်ကိုခြင်းသီလပြည့်စုံသူတဲ့။ဘာတယ်လဲ?ကိုခြင်းသီလပြည့်စုံသူပါဗျာ။အဲ့ဒါကြောင့်အလုံးအကျုံလောဘကြီးရင်တန်ရောစင်တွေသိပ်ပြီးတော့ကြီးရင်သာသမီတန်ရောစင်ဇနီးမယားတန်ရောစင်လင်ယောက်ျားတန်ရောစင်တို့အဲ့ဒါမျိုးတန်ရောစင်တွေသိပ်ပြီးတော့ကြီးလွန်းရင်လည်းပဲသိရင်ဘာဖြစ်တယ်လဲ?ဟမ်ကြိတ်တာဖြစ်တတ်တယ်တို့သူတော်စင်များလောကမှာနေတဲ့အခိုက်တန့်ကိုကနေတတ်အောင်နေဖို့လိုတယ်ဘာလို့လဲနေတတ်အောင်နေဖို့လိုတယ်လောကမှာမသေးသူရှိလားမရှိပါဘူးဗျာသူလည်းသေမဲ့လူကိုလည်းသေမဲ့လူသေမဲ့လူဆိုတော့တို့ကဒီဘဝတွေ့တာဒီခဏတွေ့ယာယီတွေ့ဧည့်သည်တွေ့နေတာဘာတွေ့တွေ့တာလဲအေးဧည့်သည်ဆိုတာကလုပ်ငန်းလုပ်ပြီးပြင်းရင်ချိန်ကြပါလို့ပြန်ပါအဲတို့ကခုမပြန်ငင်လေးတွေ့နေတာဟုတ်တယ်မို့လားအေးအခုတွေ့နေတာဒီတန်တရာယထာကြီးပေါ်မှာစီးနေကြတယ်လို့သဘောပေါက်ဟုတ်တယ်မို့လားဒါအခုခยีတဲ့တွေထိုင်းနေကြတာဥစဉ်တို့လည်းခยีတဲ့တို့သူတော်စင်များလည်းခยีတဲ့ကဲယထာကြီးထွက်တာတွေတွေ့ဘူးတယ်မို့လားကဲဘူရာတွေရောက်တော့မလုပ်ကြဆင်းသူကဆင်းတယ်မဆင်းတဲ့သူကမဆင်းဘူးဆင်းတဲ့သူကဘာလို့ဆင်းသွားတာကိုဆင်းမဲ့ဘူရာရောက်တော့ဆင်းသွားဒီတိုင်းပဲလောကသားလေသူ့ဘာသူဒီတိုင်းသွားနေကြတယ်သေတဲ့လူကသူ့နေရာရောက်တော့သူသေးကြံနေခဲ့မသေးသူကရှေ့ဆက်ပြီးရင်သူ့လက်ကြရင်သူလည်းပဲဘူရာရောက်တော့ဆင်းပေါ့ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များဘူရာကဘယ်ချိန်ရောက်မယ်ဆိုတာလဲတို့ကခံမှန်းလို့မရအောင်ရားထဲမှာတခါလေးကျတော့ဤလေလေနဲ့ဖြစ်ပြီးတော့နော်လူရခยีမရောက်တာတွေလည်းရှိသလားမရှိဘူးလားအေးဘာပဲပြောပြောတို့ကခยีကတော့တစ်ချိန်ကြရင်ဆုံးမှာပဲဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ခုနေနေတဲ့ခိုက်တန်လေးမှာကောင်းအောင်နေဖို့လိုတယ်လူငယ်ဖြစ်လဲကောင်းအောင်နေလူကြီးဖြစ်လဲကောင်းအောင်နေအေးအမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်သာသနာဝန်ထမ်းပဲဖြစ်ဖြစ်တက်နိုင်တယ်များစိတ်ကောင်းစေရနာကောင်းနဲ့ဘဝကိုလမ်းလျှောက်ဖို့လူသလားမလူလားအေးအဲ့ဒါမျိုးဖြစ်အောင်တို့သူတော်စင်များကြိုးစားတန်ရောစင်တွေလောဘတွေသိကြည့်ရင်သိရင်ပြိတ္တာဖြစ်တတ်တယ်သိရင်ဘာဖြစ်တတ်ပြိတ္တာဖြစ်ပါဗျာအေးသိပြိတ္တာဆိုတာအခုတို့သူတော်စင်များအခု6တပြောတဲ့ ghost တို့ဟုတ်လားသရဲတို့တဆေးတို့မရှိဘူးလားမရှိပါဘူးအဲအဲ့ဒါဒီပြိတ္တာကလာတဲ့အရာတွေပဲဟုတ်လားနော်ပြိတ္တာကနေခွဲထွက်သွားတာပြိတ္တာဘဝနဲ့ရောက်သွားတဲ့ပုဂ္ဂိုလ်ဒီအိမ်ဝန်းကျင်မှာတဝဲလေလေနဲ့ဖြစ်ပြီးတော့ညာပိုင်းနေဆိုရင်တခါလေးသမင်းအိုးတို့ဘာလို့လာလှန်တာတွေရှိတယ်အသံပေးတာတွေချို့ရှိတယ်တခါလေးကျတော့အိမ်ရှိငုတ်တုတ်လာပြီးတော့ထိုင်ပြတာအကောင်းများတော့မထင်တဲ့တို့လာပြီးတော့အမေကပြတာ
အဖေကပြတာမလုပ်နဲ့အဲ့ဒါအကောင်းရောက်သွားတာမဟုတ်အပေကျသွားတာဟုတ်တယ်မဟုတ်လားနဘေးသွားကြွားမယ်မကြံလိုက်နဲ့ဟုတ်လားနော်အကောင်းဖြစ်သွားတာလားအဆိုးဖြစ်သွားတာလားအဆိုးဖြစ်သွားတာအဲ့ဒါကြောင့်မို့လူတယောက်သေးလို့ရှင်ပြိတ္တာဖြစ်နိုင်တယ်တဲ့ကဲဘယ်နှမျိုးရကဲနောက်တစ်မျိုးကလူသေးရင်တိရိစ္ဆာန်ဖြစ်နိုင်တယ်ဘာဖြစ်နိုင်ဟာရှင်မယလူကနေတိရိစ္ဆာန်ဘယ်လိုလုပ်ဖြစ်သွားတာလဲလို့မေးเสียရှိတယ်ပေါ့ဟုတ်တယ်မို့လားအင်းဘာလို့လဲပြောရင်တိရိစ္ဆာန်ကတို့နိုင်နေတဲ့တရားလဲမှာတက်ထိုင်မဆွဲခြင်းလဲရိုက်ခိုင်းတာပဲဟုတ်တယ်မို့လားအဲနေဘူးလည်းပဲတို့တခါလေးခိုင်းတယ်အပေါ်ထိုင်တဲ့လူကသာထီးနေပါနဲ့ဟိုမှာနွားမှာဖက်နှက်မပါဘာမပါသွားနေဟုတ်တယ်မို့လားနော်အောက်မှာအပူကြီးတဲ့လျှောက်မယုံညင်လည်းယုံနေရတာမရှိဘူးလားရှိပါတယ်အေးအဲ့ဒါမျိုးလို့ဆိုလူနဲ့တိရစ္ဆာန်ရှင်မဘလို့ဖြစ်သွားတာလဲပြောရင်လုတ်ရက်တူရင်ဘဝတူသွားတတ်တယ်ဘာတူရင်လုတ်ရက်တူရင်ဘဝတူသွားတတ်အဲ့ကြတော့တိရစ္ဆာန်တို့ရဲ့ဘဝကိုကြည့်ကြည့်လိုက်ရင်တိရစ္ဆာန်တို့ကဘလောက်ဖက်တတန်းအရှိကြီးနေနေသုံးမျိုးပဲသူလုပ်တာဘယ်နှမျိုးသုံးမျိုးပါဗျာသာရာယအိဋ္ဌာယကာမဂုဏ်ခံစားတာယဘယ်နှမျိုးသုံးမျိုးပါဗျာဒီ3မျိုးနဲ့တင်သူတို့ဘဝကဒါဆုံးသွားကြတာဒီတဲ့ပို့ပြီးတော့ကဲအိမ်မှာခိုင်းနေတဲ့နွားအသက်ရွယ်ကြီးလာလို့တို့ဖခင်ကြောင့်ပို့အောင်ဘုန်းကြီးကြောင့်ပို့အောင်ဗရီးဝယ်ပေးအောင်ဘယ်နှခါပြောတော့တခါမှလည်းမပြောဘူးပြောဖို့လည်းမသိဘူးဟုတ်တယ်မို့လားသူတို့ဘဝသည်ဒီတိုင်းနဲ့အဆုံးသတ်သွားတာနောက်ကို့အိမ်မွေးထားတဲ့ကြောင်လေးတွေခွေးလေးတွေမရှိဘူးလားမရှိပါဘူးခင်ဗျကုသိုလ်လုပ်တာတွေ့ဘူးလားမတွေ့ပါဘူးခင်ဗျအဲဒီဘက်ကအိမ်ရှင်ကဆုံးလောင်းတော့မယ်သူကဘုန်းကြီးလာဟောင်းတယ်ဟောဘလောက်ကြွားသွားတော့ဆိုဟုတ်တယ်မို့လားနော်ဒီဘက်ကလောင်းဖို့ရာအတွက်သေးသေးချာချာပြင်တပတ်လေးနဲ့စောင့်နေတယ်သူကလည်းစောင့်တာလာရင်သူကဟောင်းတာလူကလောင်းတာဟုတ်တယ်မို့လားအဲ့ဒါကြောင့်ဘဝကွာသွားရင်အသိဉာဏ်ကွာသွားရင်ဘဝဟာတော်တော်ကြောက်စရာကောင်းတယ်။အဲ့ဒါကြောင့်လုတ်ရက်တူတယ်ဆိုတာဒီလိုပြောတာ။တိရိစ္ဆာန်ကလည်းစားတယ်၊အိပ်တယ်၊ကာမဂုဏ်ခံစားတယ်။လူလောကသွားပြီးတော့ကြည့်ရင်လည်းစားတာမရှိဘူးလား။ရှိပါရဲ့။အိပ်တာမရှိဘူးလား။ရှိပါရဲ့။ကာမဂုဏ်ရှိသလားမရှိဘူးလား။ရှိပါရဲ့။အိမ်အောင်ကြလို့အပေကြတာမဟုတ်ဘူး။ဒီ၃မျိုးကလောကလူသားဘယ်လွတ်မလဲ။ဟုတ်တယ်မို့လား။အဲ့လို့ဆိုအိမ်အောင်ကြတဲ့အတွက်ကြောင့်အပေကြတာမဟုတ်ဘူးအိမ်အောင်ကြဒီ၃မျိုးကိုလည်းပဲကိုကခံစားရင်းနဲ့တိရစ္ဆာန်နဲ့ထူအောင်ဒါနလုပ်သီလသောက်တည်တရားဘာဝနာအထုပ်အဲ့ဒါမှတိရစ္ဆာန်နဲ့တို့ကထူလာမှာတဏီကုံတဏီကန်းရှာတယ်စားဖို့တဏီကုံတဏီကန်းရှာတယ်နေစရာတိုက်တာသောက်ဦးလေးသောက်ဖို့တဏီကုံတဏီကန်းရှာတယ်ကာမကုံခံစားဖို့ပဲဆိုရင်လူလူသာပြောတာလုတ်ရက်ကဘယ်သူနဲ့သွားရောဒါပဲတိရစ္ဆာန်လေးတွေလည်းမနဲ့လင်းလာလှုပ်သွားတာပဲဟုတ်တယ်မို့လားအေးတသက်မမမွေးမထားတဲ့တိရစ္ဆာန်ကြည့်ပေါ့နော်သူ့မျိုးကိုမျိုးကြည့်မနဲ့ပိုင်တိရစ္ဆာန်ခွေးလေးတွေကြည့်ကြည့်ပေါ့ဟိုနန်းချောင်းဝါဒီနန်းချောင်းဝါဟိုနန်းကြည့်ရဒီနန်းကြည့်ရညာပိုင်းဘာလေးတွေမြန်ပြစ်ထားအယိုးရင်လေးတွေမြန်ရမလားလိုက်ရှာတာရှိသလားမရှိဘူးလားအဲ့ဒါလေသူလည်းအလုတ်ထွက်တာပဲဟုတ်လားတို့ကအသိဉာဏ်ရှိတဲ့အခါကျတော့နည်းနည်းဝေးတယ်စပိန်နဲ့သွားမှနည်းနည်းဝေးတယ်ဆိုင်ကယ်နဲ့သွားမှသွားတာချင်းသာကွာတာအလုတ်ကတော့မနဲ့လင်းလောက်ရသလားမလောက်ရဘူးလားအေးအဲ့ဒါကြောင့်ဘဝချင်းထူးခြားအောင်နေဖို့လိုတာပေါ့ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်လူသေးရင်တစ်မျိုးတည်းဖြစ်နေတာမဟုတ်ဘူး၅မျိုးဖြစ်နိုင်တယ်ဘယ်နှမျိုး၅မျိုးပါခဲ့ပြောကြည့်ပါဦးဘာတွေဖြစ်နိုင်လဲကဲဘယ်နှမျိုးမှန်ပါဗျာအဲ့ဒီဟာဒီတဘဝနဲ့တဘဝတူရဲ့လားမတူပါဘူးဗျာအဲ့ဒါမျိုးမတူတဲ့နောက်ဘဝတွေရှိနေလို့တို့ကကုသိုလ်မလုပ်ခြင်းလဲလုပ်နေရတာမလူခြင်းလဲမလူပါဘူးဗျာပရိမစိတ်ခြင်းလဲမစိတ်ရပါဘူးဗျာအဲ့ဒါကိုနားလည်ထားဖို့လိုပါတယ်ဟုတ်တယ်မို့လားဦးဇင်းတို့ကတော့ဟောပြီးပြန်มาပါပဲတို့သူတော်စင်တို့လုပ်ဖို့မလုပ်ဖို့ကကိုတောင်ဟုတ်တယ်မို့လားအေးဦးဇင်းတို့လည်းပဲဟောတော့ဟောနာမှနဲ့ဒီဘုန်းကြီးကိုယ်တိုင်မလုပ်သွားမှာပဲဟုတ်တယ်မို့လားတို့သူတော်စင်တို့လည်းအဲ့တိုင်နာထတာမှနဲ့မလုပ်သွားမှာပဲဟုတ်တယ်မို့လားအဲ့ဒါကြောင့်ကိုယ်ဘဝကိုမြင်နိုးဖို့တန်ဖိုးထားဖို့လောကလူဘဝရထားတဲ့ပုဂ္ဂိုလ်ဒီစနစ်တကျတည်ဆောက်ဖို့လိုသလားမလိုဘူးလားလိုပါရဲ့အေးစနစ်တကျနဲ့တည်ဆောက်ပြီးတော့ဘဝကို
ကျူးကျူးဆာဆာနဲ့ရှင်သန်မှုလူတယ်နော်အဲ့ဒါမျိုးဘဝအတွက်ယုံကံရတဲ့နေရာမှာနော်ယုံကံပုံလေးကနှစ်မျိုးရှိတယ်နော်ယုံကံပုံဘယ်နှမျိုးနှစ်မျိုးပါခင်ဗျာလူဘဝရတယ်ယုံကံရတာမှန်သလားမမှန်ဘူးလားမှန်ပါဘူးအေးယုံကံရတာမှန်တယ်ယုံကံပုံနှစ်မျိုးရှိတယ်အဲ့ဒါဘာတွေလဲပြောရင်တဦးကတော့ဘာသာရေးမပါပဲနဲ့ယုံကံခြင်းပြောကြည့်ပါနောက်တဦးကတော့ဘာသာရေးနဲ့တွဲပြီးတော့ယုံကံခြင်းပြောကြည့်ပါဘာသာရေးယုံကံဘုံဘယ်နှမျိုးနှမျိုးပါဗျာပြောကြည့်ပါဘာတွေလဲလဲကဲဘယ်နှမျိုးနှမျိုးပါဗျာဘာသာရေးမပါဘဲနဲ့ယုံကံခြင်းဆိုတာကမနဲ့အလုတ်သွားဖို့အိယာထားလိုက်တယ်မျက်နှာတက်တယ်ထမင်းလေးစားတယ်ပြီးရင်အလုတ်သွားတယ်လုပ်ငန်းသွားလို့ရလာတဲ့ငွေလေးယူလာခဲ့ပြန်လာတယ်အိမ်ရောက်တယ်ခဏနားတယ်ရေမိုးချိုးပြီးရင်ထမင်းလေးစားပြီးရင်ဒီဗီလေးကြည့်ပြီးရင်ညာအိတ်မနဲ့လင်းနေမျက်နှာသစ်တယ်ဟုတ်လားနော်ပြီးသွားရင်ထမင်းစားတယ်ပြီးရင်လုပ်ငန်းသွားတယ်ရတဲ့ပိုက်ဆံလေးယူလာခဲ့အိမ်ပြန်ရောက်ခဏနားပြီးရင်ရေချိုးပြီးရင်ထမင်းစားပြီးရင်ဒီဗီကြည့်ညအိတ်မနှက်ပြန်လင်းအဲ့ဒီပုံကိုမျိုးကြတော့ဘာမပါပဲလျှောက်တာဘာသာရေးမပါပဲနဲ့ယုံကန်တာဟုတ်လားမနှက်လင်းလို့လေဖယားရှိခိုးကောင်မှမသိကိုထမင်းစားလို့လေဖယားဆွန်းတော်တင်ရကောင်များမသိကိုမျက်နှာသစ်လို့လေရေတော်တင်ရကောင်များမသိနော်အဲ့ဒါမျိုးသမားတွေရှိသလားမရှိဘူးလားဟေးအဲ့ဒီပုံကိုမျိုးကြတော့ကိုအိမ်ကိုဒါကတ်ကြော်နော်ကတ်ကြော်စီရီဗာစီရီလေကတ်ကြော်စီရီကတ်ကြော်ရုပ်ပွားတော်ပေါ့နော်အင်းကတ်ကြော်ဆိုတာတခြားကတ်တွေတတ်ထန္တရတို့ဒုဝိကန္တရတို့ရောကန္တရတို့အဲ့ဒီကတ်တွေပြောတာမဟုတ်ဘူးမနဲ့လင်းလာလေဖယားနာကတ်ကြော်သွားတာပဲဟုတ်လားနော်ပြန်လာလေပဲဖယားအယူသေးပြုတယ်မရှိဘူးကတ်ကြော်ပြီးတက်ချလာတာပဲဟုတ်လားအဲ့ဒါမျိုးသမားတွေရှိသလားမရှိဘူးလားဘာသာရေးမပါဘဲနဲ့ဘဝကိုယုံကံခြင်းပြောကြည့်ပါဘာသာရေးမပါဘဲနဲ့ဘဝကိုယုံကံခြင်းပါဗျာသူကကြတော့ဘာသာရေးနဲ့တွဲပြီးတော့ဘဝကိုယုံကံခြင်းပြောကြည့်ပါဘာသာရေးနဲ့တွဲပြီးတော့ဘဝကိုယုံကံခြင်းပါဗျာအေးသူရောကိုရောမနဲ့လင်းလိုက်အိယာထားမှသေးကြတယ်ဟုတ်တယ်မို့လားဟမ်အိယာထားရမှသေးကြတယ်ညနာသေးရမှသေးကြသလားမသေးကြဘူးလားမျက်နှာသေးရမှသေးကြတယ်အဲ့ဒီရဲ့နောက်ကန္နာတွေကြကွာသွားကြတယ်ဟုတ်လားဘာသာရေးရှိတဲ့ပုဂ္ဂိုလ်ကလင်းလာတာနဲ့မျက်နှာလေးသိပြီးရင်ဖယားကန်းသွားပြီးတော့ဖယားရေတော်ကပ်အောင်မတို့တောင်မျက်နှာသေးရသေးတယ်ဖယားတို့လည်းရေတော်လေးကပ်မယ်ဟာပန်းကြီးကပုတ်နေရင်တိမ်လို့အနံ့နေပါမကောင်းဘူးနောက်ဖယားလှူတာနဲ့မတူဘူးတို့အဲ့လိုဆိုတော့ကြာကြာနာနာလေးဖြစ်သွားအောင်ပန်းလေးပါလဲမယ်ကိုရတဲ့ဖယားရှိခိုးလေးကိုထပြီးတော့အဲ့နမှာဘုရားရှိခိုးပြီးတော့ညွတ်မယ်ဒါမှမဟုတ်ရင်ကဇနီးဖြစ်တဲ့ပုဂ္ဂိုလ်ကဟိုမနှက်ပိုင်းအတွက်စားဖို့တောက်ဖို့ပြင်ထားရင်ငါမစားခင်ဘုရားကိုအရင်ဆုံးလှူလိုက်ဦးမှာပဲဒါမျိုးသမားတွေမရှိဘူးမထင်နဲ့တို့သူတော်စင်များရှိသလားမရှိဘူးလားရှိပါဗျာအဲ့ဒါမျိုးသမားတွေရှိတယ်အဲ့ဒါမျိုးဘုရားပရိသတ်စရာရှိရုပ်ဖတ်စရာရှိတာရုပ်ဖတ်မသွားခင်သူ့အိမ်မှာနော်ချို့မြန်တန်ရှင်ရေးလှုပ်ရင်းနဲ့ပရိယဒါမျိုးသမားတွေတွေ့ဘူးတယ်မို့လားအဲ့ဒါမျိုးအကုန်ပြီးစီးပြီဆိုမှအလုတ်သွားတယ်ဟုတ်လားဟဲ့အလုတ်သွားတယ်အဲ့လို့ဆိုတော့အလုတ်သွားတာချင်းတော့အတူတူပဲတူသလားမတူလားတူပါဘူးလုပ်ငန်းကတူတော့ငွေရတာလည်းတူကောင်းတူလိမ့်မယ်ဒါပေမဲ့ပြုတ်လုဆောင်ရွက်ပုံရင်တယောက်နဲ့တယောက်တူရဲ့လားတူပါဘူးခင်ဗျာသူကတော့ဘာသာရေးလေးနဲ့တွဲပြီးတော့ဘဝကိုယုံကံနေတာကိုဘဝဘလို့ဖြစ်နေတယ်လေလို့ကိုကိုကိုမေးဖို့လို့လေတို့တော်တော်များများလက်တည်းရလေဒီလိုတွေဖြစ်နေတော့ဘေးပဲထိုးနေတာဒီလိုကြတော့တမင်လုံးမှရတာဟုတ်တယ်မို့လားအပြစ်ပြောရင်သူများမယ်လှဲ့ပြောဟုတ်လားနော်ဘလို့ဖြစ်ဘယ်လိုတို့ဆိုမလုံသေးအတင်းဖြင်းရလဲပြောဟုတ်တယ်မို့လားပြောသလားမပြောဘူးလားအေးအဲ့ဒါကလွယ်တယ်ဟုတ်တယ်မို့လားကိုကိုကိုသုံးသက်ဖို့ကြတော့ခက်တယ်ဆင်ញင်ဖို့ကြတော့ခက်တယ်ပြင်ဖို့ကြတော့ခတ်တယ်အဲ့ဒါကြောင့်ကိုကိုကိုပြန်ပြီးတော့လက်ညှိုးနဲ့က
ိုယ်ညနာကိုသိချပြန်ထုတ်ပြီးမင်းဘယ်လိုတွေလုပ်နေတာဒီနေ့တနေ့ကမင်းဘာပြဿနာတွေတက်ထားလဲဘာကိုခြေခံပြီးတော့တက်တာလဲကိုယ့်ကိုယ်ကိုပြန်မေးမေးပြီးတော့ဒီနေ့လူဆိုးဖြစ်ရင်နှက်ပြန်လူကောင်းဖြစ်အောင်ကြိုးစားဟုတ်တယ်မို့လားဆိုးပြီးရင်ဆိုးရင်ဆိုတော့ဘယ်ဟုတ်တော့မလဲဟုတ်တယ်မို့လားအေးအဲ့ဒါကြောင့်ဘဝမှာနေရင်ဘာသာရေးလေးနဲ့တွဲပြီးတော့ဘဝကိုရုန်းကန်ဖို့လိုသလားမလိုဘူးလားအဲ့ဒါဘဝကိုအဲ့ဒီတိုင်တွဲပြီးတော့ယုံကံအဲ့လိုဆိုတော့နေပုံသည်ဒီနေရာမှာနေခြင်းလေးလည်းပဲနှစ်မျိုးရှိတယ်မှတ်သားထားရလိမ့်မယ်နေခြင်းနှစ်မျိုးတဲ့ဘာနှစ်မျိုးနေခြင်းမျိုးပါဗျာညွှတ်ကြည့်ပါဘာလဲနေခြင်းမျိုးပါဗျာအဲ့ဒါဘာတွေလဲပြောရင်နံပါတ်1ကအနိဗ္ဗဒဝိဟာရတဲ့ဘာလဲလဲအနိဗ္ဗဒဝိဟာရမတိမြဲသောနေခြင်းကြောကြည့်ပါမတိမြဲသောနေခြင်းနောက်နံပါတ်2ကနိဗ္ဗဒဝိဟာရကြောကြည့်ပါနိဗ္ဗဒဝိဟာရတိမြဲသောနေခြင်းကြောကြည့်ပါတိမြဲသောနေခြင်းဟဲ့နေခြင်းဘယ်နှမျိုးကဲမြန်မာလိုပြောရင်ဗါတယ်လေမတိမြဲသောနေခြင်း ਨੇ အဲ့လို့ဆိုမတိမြဲသောနေခြင်းကဘာလဲတိမြဲသောနေခြင်းဆိုတာဘာလဲလို့ပြောရင်လောကလူဘဝလျှောက်လန်းနေတဲ့ခိုက်တံမှာတချို့ကလျှောက်လန်းဖို့မတိမြဲဘူး။ဘာမတိမြဲဘူး။လျှောက်လန်းဖို့မတိမြဲဘူး။ဘာသာရေးလုပ်ပုံလဲမတိမြဲဘူး။သူ့ရဲ့မိသားစုလေးနဲ့အဆင်တပြေလေးဖြစ်နေ၊ဇီးပွားရေးကလည်းအဆင်ပြေ၊ဝင်ငွေလေးတွေကလည်းကောင်းနေအဲ့ဒီအချိန်ဆိုရင်ဘာသာရေးမလုပ်ဘူးပြစ်ထားနော်ရတာလေးနဲ့မိသားစုပျော်ရွှင်ပြီးတော့စည်းစိမ်ခံစားနေကြလုပ်ငန်းကအဆင်မပြေဖြစ်ပြီဆိုမှမတို့တော့ဗေဒင်သွားမေးဦးမှနဲ့တူတယ်ကံနေမကောင်းဘူးဟုတ်လားအဲ့ဒါမျိုးလုပ်ပြီးတော့ဟိုကနေဟော့လွတ်လိုက်ပြီဟော့လွတ်လိုက်ပြီဆိုရင်မင်းဒီနေ့တညတော့မအိပ်တော့နဲ့နော်တညလုံးပရိစိတ်ပါဆိုရင်လှုပ်တယ်တညလုံးဟုတ်လားနော်ကျိုးကျိုးကျော်ကျော်ကျိုးကျိုးကျော်ကျော်နဲ့တညာလုံးစိတ်တယ်နော်အဲ့ဒါမျိုးလေးလုပ်တယ်ကုသိုလ်လေးလှုပ်လိုက်ပေါင်းဆိုရင်ထပြီးတော့လှုပ်လိုက်တယ်အဲ့ဒီကုသိုလ်ကံအားလေးကတက်လာလို့စီးပွားရေးလေးတွေကပြန်ပြီးတော့အဆင်ပြေလာရင်ဘာသာရေးမေ့ထားလိုက်ပြန်ပြီဟုတ်လားနော်မေ့ထားလိုက်ပြန်ပြီဘာမှကုသိုလ်ကောင်းမှုကမရှိရင်အကုသိုလ်ဆိုတာဝင်တာပဲကုသိုလ်မရှိရင်အကုသိုလ်ဝင်တယ်ပြောကြည့်ပါဦးကုသိုလ်မရှိရင်အဲ့ဒါကြောင့်ကုသိုလ်နဲ့ကာထာကွယ်ထားဖို့လိုသလားမလိုဘူးလားကုသိုလ်နဲ့ကာထာကွယ်ထားဖို့ရလိုအပ်တယ်အန္တရာယ်ဆိုတာဟာမကြခင်ကကြိုတင်ကာကွယ်ဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်မို့တို့သူတော်စင်များဘာသာရေးလုပ်တဲ့နေရာမှာဘာသာရေးကိုအန္တရာယ်ကြုံမှလုပ်မယ်ဆိုပြီးတော့စိတ်ထဲမှာမထားပါနဲ့မကြုံငင်မှလုပ်ဘယ်လိုလုပ်ရမလဲအေးမကြုံငင်မှာဘာသာရေးကိုကြိုပြီးတော့လှုပ်တာဒီနေရာမှာကြိုတင်ပြီးတော့ကာကွယ်ခြင်းနဲ့ယောဂဖြစ်မှကုသခြင်းဘယ်ဟာပိုကောင်းလဲအေးကြိုတင်ပြီးတော့ကာကွယ်လို့ရှိရင်အချိန်မီချုပ်တော့ဘာဖြစ်အဆုတ်သက်တာတဲ့ငွေကုန်ကြေးကြမရှိတော့ဟုတ်တော့မလားအဲ့ဒါကြောင့်မို့ကံလေးတွေကောင်းနေကုသိုလ်လေးနဲ့ဖြည့်ပေးဖြည့်ပေးထားဖို့လိုတယ်ဟုတ်တော့မလားအဲ့ဒါမှအဆင်ပြေသည့်ထက်ပိုပြီးတော့ပြေသွားတာပြည့်ရက်နဲ့ဒီဘက်ကကုသိုလ်ကံအားကကိုကချက်ပြီးတော့ဖြည့်မထားရင်ဘဝအတိတ်ကပါခဲ့တဲ့ကုသိုလ်ကံဆိုတာဗန်းနဲ့ငွေထည့်ထားတယ်လို့ပဲပါတယ်လေဗန်းနဲ့မှငွေထည့်ထားကဲနမူနာအားဖြင့်5သိန်းပေါ့ဘယ်နှသိန်းထည့်ငွေ5သိန်းဗန်းနဲ့မှထည့်တာထည့်ထားပြီးတော့အဲ့ဒီဗန်းနဲ့ကငွေကိုတို့ကယူသုံးတယ်နောက်ထပ်လည်းယူသုံးတယ်နောက်ထပ်လည်းယူသုံးတယ်အတိတ်ထည့်ထည့်တာမရှိဘူးကြာရင်ဗန်းရငွေပါဖြစ်ဒီတိုင်းပဲအတိတ်ကပါခဲ့တဲ့ကံဟောင်းကုသိုလ်ကအကျိုးပေးတယ်ထုတ်ပြီးတော့အကျိုးထွက်လာတယ်ထွက်လာတယ်ထွက်လာတယ်နောက်ကကံကုသိုလ်ကံအတိတ်ကိုထည့်မထားရင်ပါလာခဲ့တဲ့အတိတ်ကုသိုလ်ကံကုန်သွားရင်တို့ဒုက္ခရောက်ပြီဗောဟုတ်တယ်မို့လားအေးအဲ့ဒါကြောင့်ပါလာခဲ့တဲ့ကုသိုလ်ကံတွေကိုပြန်ပြီးတော့အားကောင်းလာအောင်ဒီဘက်ကကုသိုလ်ကံတင့်နေထည့်ထားဖို့လိုသလားမလိုလားဗန်းထဲမှာငွေထည့်ထားတယ်လို့ကုသိုလ်အတိတ်တွေထည့်ထားဖို့လိုသလားမလိုလား
အဲ့ဒီကုသိုလ်အသစ်တွေကိုဒုသူရောစင်များတက်နိုင်နေများသူလည်းပဲကြိုးစားပြီးတော့ကုသိုလ်ကံအသစ်တွေထဲဦးဇင်းတို့လည်းကုသိုလ်ကံအသစ်တွေထဲနော်ဦးဇင်းကเจ้ามาကိုရင်လေးတွေကြီးတယ်မွေးတယ်အပ300လောက်ရှိတယ်နော်အဲအပ300လောက်နောက်ကကိုရင်ငယ်လေးတွေရှိတယ်10နှစ်ကနေ15နှစ်အတွင်းကိုရင်လေးတွေလက်ခံတယ်သာမဏေကျော်စာမဝဲလုပ်ပေးတယ်ဦးဇင်းเจ้าရောက်လာတဲ့ကိုရင်ကပါဠိစာပေကျွမ်းကျင်အောင်သင်ပေးတယ်အင်္ဂလိပ်စာပေတန်တိုင်းထည့်ထားတယ်လူရည်ဒီမှာကွန်ပျူတာသင်တန်းပေးတယ်နော်ပါဠိရယ်အင်္ဂလိပ်ရယ်ကွန်ပျူတာရယ်သုံးမျိုးပေးတယ်နော်အေးအဲ့ဒါသုံးမျိုးပေးဆိုတော့ဒုက္ခတွေတော့များတာပေါ့ဘာလို့ဒုက္ခခံပြီးလှုပ်နေတာလဲပြောရင်နောက်ဘဝရှိလို့လှုပ်တာဘာဘဝရှိလို့လှုပ်တာအေးနောက်ဘဝရှိလို့လှုပ်တာအဲ့ဒါကြောင့်မို့နောက်ဘဝရှိမှန်းသိနေတဲ့တို့ဒီမလှုပ်ကိုခံသွားရမှာပေါ့ဟုတ်တယ်မလားအေးအဲ့ဒါဦးဇင်းတို့ကြောင်းမှာအဲ့တန်လေးဒါလောက်တာဖြည့်စည်းတာရှိတယ်။နောက်နှစ်တိုင်းတောင်းနှန်းသွားပြီးတော့ရှင်းတောင်းနှန်းတွေကထိန်ခင်းရတယ်။ဒါလည်းဘာလို့လောက်တာတုံးဆိုအဲ့ဒီတိုင်းပဲနော်။အဲကိုဘဝနဲ့သူတို့ဘဝရှင်ကြည့်။အော်သူတို့ဆင်းရဲနေတယ်။ကို့မှာစားစရာရှိနေတယ်။စားစရာရှိရင်တက်နိုင်တယ်မြတ်ပြီးဖို့ကမ်းဖို့လိုသလားမလိုဘူးလား။လူလည်းပဲအဲ့ဒီတိုင်းမြင်တတ်ရ။ဘုံကြီးရန်ချင်းချင်းလည်းပဲညီကိုစိတ်ထားဖို့လူတို့သူတော်စင်တို့လူတွေလည်းပဲဒီတိုင်းပဲခုစလင်းကြီးမြို့ဒါရက်ွက်တွေ1-3ရှိချင်းရှိလိမ့်မယ်ဟုတ်လားနော်အဲ့လိုမျိုးရှိနေဆိုဒီမြို့လာပြီးတော့ဆုံတာဒီဘဝဘဝကကုသိုလ်ကောင်းမှုအတူတူလုပ်ခဲ့လို့ဟုတ်တယ်မလားဒီတမျိုးတည်းမှာလာဆုံးခုဦးစင်တို့နဲ့ဒီမှာလာပြီးတော့တမျိုးတည်းသားမဖြစ်ဘူးဟုတ်တယ်မလားအင်းဒါပေမဲ့အစွန်အဖျားကုသိုလ်လေးတွေပါလာခဲ့တဲ့အတွက်ကြောင့်ဒီမှာလာပြီးတော့ဦးစင်တို့လည်းစလင်းကြီးလာတရားဟောခွင့်ရဟုတ်တယ်မလားအဲ့ဒါကြောင့်တို့သူတော်စင်တို့ကဦးစင်တို့တဲ့ပူပြီးတော့ကုသိုလ်ကံတွေကိုအတူတူလုပ်ခဲ့ကြလို့တမျိုးတည်းမှာလာဆုံနေတာအဲဒါဆုံနေတဲ့အခိုက်အတန့်တယောက်နဲ့တယောက်မေတ္တာထားနော်ကုညီဖို့ရိုင်းပင်းဖို့လိုသလားမလိုလားအေးအဲ့ဒါမျိုးလှုပ်သွားတဲ့ပုဂ္ဂိုလ်ကတမိုင်းကြံတယ်နော်ဘာကြံလဲတမိုင်းကြံတယ်အဲ့ဒါမျိုးလှုပ်မသွားတဲ့ပုဂ္ဂိုလ်ကတော့တမိုင်းကြံရဲ့လားအေးအဲ့ဒါကြောင့်တမိုင်းကြံအောင်ကြိုးစားဟုတ်တယ်မို့လားကိုပညာရေးတွေလှုပ်တာလေကိုတမိုင်းကိုရေးနေကြတာဟုတ်တယ်မို့လားစည်းဝါးရေးလောက်တာလေကိုယ်သမိုင်းကိုရေးနေကြတာအဲ့ဒါကြောင့်ပညာရေးလောက်ရင်လေဓာတ်ကထားတာဘယ်ထိသွားမှာလဲဘလောက်လောက်မှာလဲနော်ဒါဥစဉ်လို့ဆိုရင်6နှစ်သားကစပြီးတော့ဝတ်ခဲ့တာနော်ဒီနှစ်မှာပဲဒါဒေါက်တာဝတ်ပြီးမှာနော်အေးနှစ်ပေါင်းများစွာဒီထဲမှာရင်းနှီးမြုပ်နှံထားတာရှိတယ်ဒါပေမဲ့ရှေ့မှာကိုယ်ခေါင်းထဲမှာပြန်ပြီးတော့ထည့်တာငါသည်ဒေါက်တာတစ်ပါးဖြစ်ရနော်ဘာလို့လဲဆိုရင်ကြွားဖို့မဟုတ်ဘူးနောင်လာနောင်သားကိုရင်ဖြစ်တဲ့ပုဂ္ဂိုလ်ကကိုယ်ဆရာသမားကြီးလိုက်ဒုဆရာသမားကဘာပွဲတွေပြီးကြတာဘလောက်ထိလှုပ်ထားတာနောက်ကမြင်ပြီးတော့လိုက်ကြိုးစားဖို့လိုသလားမလိုဘူးလားအင်းသူတို့ကြိုးစားခြင်းသိရှိအောင်တို့ကအရွယ်ရောက်နေတဲ့ပုဂ္ဂိုလ်ကအစ်စ်မြင့်မြင့်ကြီးပညာရေးလဲအစ်စ်မြင့်အောင်ညှော်မှန်းတာစီးပွားရေးလှုပ်လဲဒီတန်းကြီးမလှုပ်အောင်ညှော်မှန်းတာအသက်ရွယ်ဘလောက်မှာဘလောက်ဖြစ်ရတို့ဘာဝယ်ပြီးသားဖြစ်ရတို့သားသမီးတွေလက်ထက်တော့အသက်ဆန်းဘာမဝယ်ရအောင်မဝယ်ရအောင်ငါတို့ဘလို့ဖြည့်စည်းထားမယ်ဖြည့်စည်းထားဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်လူပဲဖြစ်ဖြစ်ဘုံကြီးရံပဲဖြစ်ဖြစ်လုပ်ငန်းလုပ်တဲ့နှမ်းမှာညှော်မှန်းချက်တွေညှော်လင့်ချက်တွေအစ်စ်မြင့်မြင့်တွေတို့ထားဖို့လိုသလားမလိုဘူးလားအေးညှော်လင့်ချက်မရှိတဲ့ပုဂ္ဂိုလ်တားခတ်မရှိတဲ့ပုဂ္ဂိုလ်ကဘာနဲ့သွားတူလဲပြောရင်တို့သူတော်စင်များမြစ်သေးလှေလွတ်လိုက်တယ်လို့ပဲဟုတ်တယ်မလားလူမပါပဲနဲ့လှေမျောတာတွေ့ဘူးလားတွေ့ပါတယ်ဘလို့ဖြစ်ဟုတ်လားမျောခြင်းဟာမျောတာလေများတဲ့ဘက်သူပါသွားတာဟုတ်တယ်မဟုတ်လားအဲဒါကြောင့်တို့သူတော်စင်များလေများတဲ့ဘက်မပါစေနဲ့ဟုတ်လားနော်အဲကိုဘဝကိုဟုတ်လားဘယ်ထိသွားမယ်ဘယ်လိုလုပ်မယ်ပလန်ချထားဖို့လိုသလားမလိုဘူးလားလိုတယ်အနှမို့ဆိုရင်ကိုကတက်လဲမပါနော်တက်မပါပဲနဲ့တိုင်းဆိုရင်လေကတောင်ကလာရင်မြောက်သူသွားတယ်မြောက်ကပြန်တိုက်ပြန်တော့ဘယ်ကြီးတောင်ကိုသွားတယ်ဒါနဲ့အလေကောင်းနေနေအရှိဘကလေလာပြန်တော့အနောက်ကပြန်အနောက်ကလာရှေ့ပြန်ကရှေ့မရောက်တော့ဟုတ်တော့မလားအဲ့ဒါကြောင့်ဘဝဆိုတာငါအသက်ဘလောက်ထိပညာသင်မယ်ပြီးရင်လုပ်ငန်းထဲမှာဘလောက်နေမယ်ဘာလုပ်ငန်းတွေကိုငါလုပ်မယ်ငယ်စဉ်ကမူချထားတယ်ငါကုသိုလ်တခုနေတိုင်းလုပ်မယ်ဟုတ်လားမူချတာဦးဇင်းတို့လည်းမူချတာနော်မနဲ့လင်းလာရင်တရဏဂုံတိဆောက်ဖြစ်အောင်တိဆောက်မယ်ဆိုဦးဇင်းတို့တော့တရဏဂုံဆောက်တည်နော်မနဲ့လင်းလာတာနဲ့ဗုဒ္ဓံတရဏံဂိသာမိဓမ္မံတရဏံဂိသာမိသံဃံတရဏံဂိသာမိရှင်မြတ်သုံးလုံးလောက်တော့အပြော့ပဲဒီလိုတော့လုံနိုင်တာပေါ့ဗျာလို့ပ
ြောကောင်းပြောလိမ့်မယ်နှစ်ချီပြီးလှုပ်ဖို့တော်တော်ခဲရင်နေဟုတ်လားနော်အေးမနဲ့လင်းလာတာနဲ့ဒါကိုသတိရဖို့တော်တော်ခဲရင်နေနော်ခုတရားဟောဘုန်းကြီးဖြစ်လာတဲ့ခါကျတော့ဦးဇင်းတို့သွားကဏီလာကဏီဆိုရင်ဘုရားကိုတရဏဂုံဒါစောက်တည်ပြီးတော့ရှင်မယားတပည့်တော်ဇလင်းကြီးသွားတရားဟောမှဖြစ်ပါတယ်ခင်ဗျာနော်ဒါလျှောက်ပြီးတော့ဟောတပည့်တော်ပြန်လာမှာပါခင်ဗျာညမအိပ်ဖြစ်ဟုတ်လားနှစ်ပြန်ဒါပြန်မောင်းပြီးတော့ဘာလို့လဲပြောရင်ဦးဇင်းတို့မနေ့ပြန်ကြတော့တက္ကသိုလ်ကစာချရရဖြစ်တယ်နော်တက္ကသိုလ်မှာအင်္ဂလိပ်စာပြပေးတယ်နော်အဲနေ့ပြန်စာချရစာချရဆိုရင်ဦးဇင်းတို့တပတ်ကို၄ရက်နော်တက္ကသိုလ်မှာတော့စာသင်ပြီးအင်္ဂလိပ်စာတော့ပြပေးရနော်အဲဥပုထွက်ပြီး၃ရက်၄ရက်၅ရက်၆ရက်အဲ့ဒီ၄ရက်ဆိုရင်ဦးဇင်းတို့စာပြတဲ့ရက်အဲ့ဒီကြားမှာတရားဝဲရှိနေဆိုရင်၂ရက်ပင့်တယ်ပဲမအိပ်နိုင်တော့ပြန်မောင်းနော်မောင်းပြီးစာပြန်သင်ပြီးမှပြန်မောင်းနော်အဲအဲ့ဒီတိုင်းနဲ့ဒါသွားလာပြီးတော့လှုပ်တာအဲ့လိုဆိုတော့ဒီလောက်ခောက်တွန်ခောက်ပြန်နေသွားနေတော့သူကအန္တရာယ်လေးပဲကြုံတတ်တယ်ဖြစ်လဲဖြစ်တတ်တယ်နော်အဲ့လိုဆိုတော့လူဘဝကြီးနဲ့ပတ်သက်ပြီးဘာဆိုဘာမှမသေးချာမရေရာဘူးအဲ့ဒါကြောင့်ကိုယ်ဘဝကိုသေချာအောင်လှုပ်ထားဖို့လိုတယ်နော်အဲ့ဒါကြောင့်ကိုယ်ဥစဉ်တော့တရဏဂုံဆောက်တည်တယ်ရေတော်ကတ်တယ်မနဲ့လင်းလာနော်အဲ့ဒါလေးနှစ်ခုကဒုသူတော်စင်မြာလှုပ်ဖြစ်ဖို့မလွယ်ဘူးလှုပ်ကြည့်ဟောလားလှုပ်ဖြစ်ရင်လေသေချာပေါ့နိဗ္ဗာန်ဝတ္တာထားလို့တကယ်အကျိုးပေးပါတယ်ဟောလားပြန်ရောက်လို့ရှင်ကားဘောဝစင်ကြောင်းမော်တန်းတဲ့ရှင်မြာတရဏဂုံရွတ်ပြီးတော့တပည့်တော်ဆလင်းကြီးကပြန်ရောက်ပါပြီခင်ဗျာဝှစ်ချပြီးမှဘုရားပြန်ပြီးဟိုဘုရားဝှစ်ချပြီးမှကိုယ့်အရာပြန်ဝင်အမြဲတမ်းလှုပ်ဖို့ကြတော့တော်တော်သတိထားရတယ်နော်အဲ့ဒါကြောင့်ဒုသူတော်စင်များလဲနိဗ္ဗာန်တော်ကိုအပ်ပြီးတော့လို့ရသေချာပေါ့ဘဝတည်အောင်မြင်မှုမရနိုင်ဘူးလားမရနိုင်ပါဘူးခင်ဗျအဲ့ဒါကိုမြဲသောနေခြင်းနဲ့ပါနေခြင်းအဲ့ဒါကြောင့်နေတာကိုမြဲအောင်ကုသိုလ်လေးတစ်ခုဆွန်းလောင်းတဲ့ကုသိုလ်ယူထားရင်လည်းရဟုတ်တယ်မို့လားရေတော်ကတ်တဲ့ကုသိုလ်ယူလည်းရဒါမှမဟုတ်ရင်အခုအောက်မယ်လာတဲ့ဖရာပြောတဲ့နေချင်း6မျိုးကြရင်သေချာနာကြည့်နော်အဲ့ဒီ6မျိုးတွေကတခုခုလောက်ကြည့်ပါဒါပေမဲ့နိဗ္ဗဒဝမြဲသောနေချင်းဖြစ်ဖို့လိုတယ်ဘာလို့လဲမြဲသောနေချင်းဖြစ်ဖို့လိုပါတယ်အဲ့လိုဆိုတော့မြဲအောင်လုပ်တယ်လုပ်တယ်ဆိုတော့လုပ်ငန်းတစ်ခုကိုကုသိုလ်တစ်ခုကိုမြဲအောင်လုပ်တယ်ဆိုတော့တာမန်လူတွေမလုပ်နိုင်ဘူးလုပ်နိုင်ရဲ့လားတို့မြန်မာလူမျိုးကအကြောင်းပြများသလားမများဘူးလားကိုကြောင်တာတခုခုဖြစ်သွားရင်ဒုသူရောစင်မြာဝန်ခံတဲ့လူကတော်တော်ရှားတယ်ဒါကဘလို့ဖြစ်သွားတာပါဒါသူ့ကြောင်ဖြစ်တယ်ကိုကြောင်ကိုမပါဘူးဟုတ်တယ်မဟုတ်လားအေးနဗီအကြောင်းပြဖို့ရှားထားတော့တာကြံဖန်ပြီးတော့ဟုတ်လားနော်အဲ့ဒါမျိုးတွေရှိသလားမရှိဘူးလားအေးအကြောင်းမျိုးမျိုးပြနေတဲ့ပုဂ္ဂိုလ်မဟုတ်ဘဲနဲ့လုံနိုင်တဲ့ပုဂ္ဂိုလ်ဆိုတာတဲ့အင်္ဂါ၅ပါးနဲ့ပြည့်စုံလို့လုံနိုင်တာတဲ့အင်္ဂါဘယ်နှပါးအဲ့ဒါကြောင့်ဒုသူရောစင်များလဲဒီ၅ပါးကိုယ်တဏ္ဏရှိမရှိစဉ်းစားနော်နံပါတ်၁ကတရားတရားရှိခြင်းပါရှိခြင်းတရားတရားဆိုတာပါဠိစကားမြန်မာလိုယုံကြည်မှု confidence ကိုပြောတာနော်ယုံကြည်မှုရှိခြင်းတဲ့ဟုတ်လားပါရှိခြင်းယုံကြည်မှုရှိခြင်းပါဠိလိုပြောရင်တော့တရားတရားရှိခြင်းယုံတယ်ဆိုတာဖရာကိုယုံတာတရားကိုယုံတာတန်ခါကိုယုံတာကိုယ့်လူရဲ့ကိုလည်းယုံနေတာဟုတ်တယ်မဟုတ်လားအဲ့ဒီယုံကြည်ချက်ရှိတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ဝေလေးပြတ်သွားမှာတော်တော်ကြောက်တယ်။ဆွမ်းလောင်းတဲ့ဝတ်ဆိုရင်လည်းယူထားပြတ်မှာကြောက်သလားမကြောက်ဘူးလား။ကြောက်တယ်။ရေတော်တင်တဲ့ရေတော်ကတ်တဲ့အလုပ်လေးအမြဲတမ်းလုပ်နေလေ။ဒီလုပ်ငန်းလေးဟောလားပြတ်သွားမှာတော်တော်ကြောက်တယ်။နော်အဲ့ဒါကြောင့်နံပါတ်၁ကသရာတရားရှိခြင်း။ဘာရှိခြင်းသရာတရားရှိခြင်းပါဗျာ။နောက်နံပါတ်၂ကလုံးလဝရိယရှိခြင်းဘာရှိခြင်းလုံးလဝရိယရှိခြင်းအေးလုံးလဝရိယရှိခြင်းနဲ့ကုသိုလ်အမြဲတမ်းလုပ်တယ်ဆိုတာလုံးလဝရိယရှိမှရတာဟုတ်တယ်မို့လားလုံးလဝရိယအလုတ်သွားစရာရှိသေးတယ်လို့သူကအကြောင်းပြတာမရှိဘူးလားအင်းအလုတ်သွားစရာရှိရင်ဘယ်ချိန်သွားမှလဲမသွားခင်5မိနစ်10မိနစ်ကြိုပြီးတော့အစင်းစင်းလှုပ်ထားဘာသာရေးလေးတွေလှုပ်လိုက်ပြီးရင်သတ်မှတ်ထားတဲ့အချိန်တိုင်းအလုတ်သွားပေါ့ဟုတ်တယ်မို့လားအဲ့ဒါကြောင့်လုံးလဝရိယရှိရင်လေအဲ့ဒီနိဗ္ဗာန်ဝအမြဲတမ်းလုပ်တဲ့ဝတ္တရားမပြတ်ပါဘူး။တကယ်ဘယ်နှမျိုးရသွား။နံပါတ်၁ကသရတရားရှိခြင်း၊၂ကလုံးလဝရိယရှိခြင်း။နောက်တစ်ခုကကုသိုလ်တရားတို့၌
မမေ့မလျော့သောတတိရှိခြင်းဗါတယ်လေကုသိုလ်တရားတို့၌မမေ့မလျော့သောတတိရှိခြင်းခြုံပြောရင်တော့တတိရှိခြင်းပေါ့ဗါရှိခြင်းလေအေးခြုံပြောရင်တတိရှိခြင်းတတိဆိုတာကဒီကုသိုလ်ငါမရလို့မဖြစ်ဘူးငါကဒါလေးပဲရှိတယ်ငါတဏီကုံတဏီကံလောကလူမှုရေးတွေနဲ့ချိန်ကုန်တာဒီကုသိုလ်လေးတော့ငါပြတ်လို့မဖြစ်ဘူးအမြဲတမ်းတတိထားတယ်အဲ့ဒါကြောင့်မို့ဒီတတိရှိတဲ့ပုဂ္ဂိုလ်ကလည်းနိဗ္ဗာန်ဝုကိုမြဲအောင်လုပ်နိုင်တယ်ဘယ်နှမျိုးရပါအဲပါဠိလိုလေးမှတ်ရင်တော့တဒဝရိယတတိဟုတ်တယ်မို့လားကဲနောက်တစ်မျိုးကတမာရီဗါတယ်လေတမာရီအေးတမာရီကျတော့မြန်မာလူဘာပြောလို့ဆိုစိတ်တည်ကြည်ခြင်းတဲ့ဘာတည်ကြည်ခြင်းအေးစိတ်တည်ငြိမ်တဲ့ပုဂ္ဂိုလ်တည်ကြည်တဲ့ပုဂ္ဂိုလ်မှကုသိုလ်တစ်ခုကိုနိဗ္ဗာန်ကိုထားပြီးတော့လုံနိုင်တာဗျာများတဲ့ပုဂ္ဂိုလ်မရဘူးအခုတစ်မျိုးအတော်လေးနေတစ်မျိုးအခုသွားမေးလိုက်ဟုတ်ပါတယ်နောက်တစ်ခေါက်ပြန်မေးမဟုတ်တော့ပါဘူးအခုသွားမေးမှန်ပါတယ်တော်လေးနေသွားမေးမမှန်တော့ပါဘူးအဲ့လောက်အပြောင်းလဲများနေတဲ့ပုဂ္ဂိုလ်မျိုးကုသိုလ်တစ်ခုကိုပုံမှန်လုပ်နိုင်ရလားမလုပ်နိုင်ဘူးအဲ့ဒါကြောင့်စိတ်ဓာတ်ဗါတယ်လေတည်ကြည်ခြင်းနဲ့တည်ကြည်မှုရှိခြင်းပေါ့ပြောကြည့်ပေါ့စိတ်ဓာတ်တည်ကြည်မှုရှိခြင်းကဲဘယ်နှမျိုးရခဲနောက်တစ်ခုကပညာစူးစမ်းဆင်ញင်ဓာတ်တဲ့ပညာနဲ့ပြည့်စုံခြင်းဗါတယ်လေစူးစမ်းဆင်ញင်ဓာတ်တဲ့ပညာနဲ့ပြည့်စုံခြင်းအဲ့ဒီစူးစမ်းဆင်ញင်တတ်တဲ့ပညာမရှိရင်လေတို့သူတော်စင်များမရဘူး။ဘာပဲလုပ်လို့မလုပ်ခင်ကစဉ်းစား။ဟုတ်လားနော်။လူတယောက်နဲ့တယောက်အောင်မြင်မှုတွေကြွားတယ်။အေးဘဝရည်တည်မှုတွေကြွားသွားတယ်ဆိုတာဆင်ញင်သူနဲ့မဆင်ញင်သူပဲနော်။ဆင်ញင်ပြီးတော့လုပ်ရင်အမားနေတယ်။ဆုံးရှုံးမှုနေတယ်။ပြောကြည့်ပေါ့။ပြီးတော့လုပ်ရင်အမားနေတယ်။ဆုံးရှုံးပြီးတော့နေတယ်။ရှူးရှူးတိုင်းတိုင်းလုပ်ရင်အမားများတယ်။ဆုံးရှုံးမှုလေညားတယ်အဲ့ဒါကြောင့်တို့သူတော်စင်များလုပ်ငန်းလုပ်ရင်စူးစမ်းဆင်ញင်တတ်တဲ့ပညာရှိဖို့လိုသလားမလိုလားလိုပါဘူးဗျာအဲ့ဒီစိတ်ဓာတ်၅မျိုးရှိမှနိဗ္ဗာန်ဝို့ဟောလားအမြဲတမ်းဝတ်ထားပြီးတော့လုပ်ငန်းတစ်ခုကုသိုလ်တစ်ခုကိုလုပ်နိုင်တာတဲ့အဲ့ဒါကြောင့်ပေါင်းလိုက်ရင်ဘယ်နှမျိုး၅မျိုးကဲပါဠိလိုလေးမှတ်ရင်တော့တဒါဝီရိယတတိသမာဓိပညာပြောကြည့်ပါဦးဗါတယ်လေသေဒီဟာပဲဟုတ်လားနော်ဒီ၅မျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကကုသိုလ်ကောင်းမှုတစ်ခုလုပ်ရင်ဝတ်ထားပြီးတော့အမြဲတမ်းလုပ်နိုင်ပါတယ်အဲ့လိုဆိုတော့ကုသိုလ်လုပ်မယ်ဆိုတော့ဗုဒ္ဓလိုကြတပည့်တော်တို့နိဗ္ဗာန်ဝတ်ထားပြီးတော့ကုသိုလ်လေးတစ်ခုလုပ်ခြင်းနဲ့ဆိုရင်ဘာလေးတွေလုပ်ရမလဲပြောရင်ဗုဒ္ဓလိုကြနေနီး6မျိုးနဲ့နေကြည့်ပါနေနီးဘယ်နှမျိုးအဲ့ဒါဘုရားရှင်ကိုတော်မြတ်ကနေနီး6မျိုးဟောတော်မူတယ်ဘာဘလို့နေရမလဲပြောရင်နံပါတ်1ဘုရားဂုဏ်တော်များကိုအောက်မေ့ပြီးနေပါပါတယ်လေဘုရားဂုဏ်တော်တို့သူတော်စင်တို့ရတယ်မို့လားဧဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏတမ္ပဏောသုခတောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိတထာဒေဝမနုဿနံဘုဒ္ဓောဘဂဝါမရှိဘူးလားအဲ့ဒီဂုဏ်တော်ကိုးပါးလုံးကိုကအစဉ်တပြည့်သိနေရင်ကိုးပါးလုံးပရိလေးနဲ့ဖြစ်ဖြစ်ဓမ္မမုံဖြည်းဖြည်းလေးယူလို့မရဘူးလားအဲ့ဒါမျိုးယူပြီးနိဗ္ဗာန်ကိုလေထားကြည့်ပါဟုတ်လားနော်အာမနဲ့လင်းလာရင်ဒီဖရာရဲ့ဂုံတော်ကိုအောင့်မေ့မယ်ဆင်ញင်မယ်ယွတ်မယ်ဖတ်မယ်အဲဘယ်နှခေါက်ယွတ်မယ်ကိုသရာတရားရှိသလောက်သတ်မှတ်တာဟုတ်တယ်မို့လားသတ်မှတ်ထားပြီးတော့ဓမ္မမုံအများကြီးမလုံနိုင်ရင်တလုံးပေါ့အရဟံတလုံးပဲဖြစ်ဖြစ်ပရိလေးစိတ်ကြည့်ဟုတ်တယ်မို့လားနော်ဒါပေမဲ့ကိုကပါဠိစကားဆိုတော့ပြောလိုက်ရင်မြန်မာလိုနားလေအောင်လေလှုပ်ထားဖို့လိုတယ်မတိပဲနဲ့သိုးနေရတာအရသာနေတယ်ပေါ့အရဟံဆိုပူဇော်သူကိုဖန်တော်မူလိုက်တဲ့မြတ်စွာဘုရားနောက်တစ်ခုကအရဟံဆိုရင်ကိလေသာကင်းစင်တော်မူတဲ့မြတ်စွာဘုရားနောက်တစ်ခုအရဟံဆိုရင်သိက္ခာယရဲ့နိုင်ပြီမကောင်းမှုကို
အဲပြုတော်မမူတဲ့မြတ်စွာဘုရားအဲ့ဒါမျိုးအဓိပ္ပာယ်ပါသိနေရင်ကိုဆိုရစိတ်ရတာရတာပိုပါတယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်မို့စလုံးတစ်လုံးနဲ့ကိုပဲဆိုဆိုနှလုံးသုံးလုံးပဲဆိုဆိုပေါ့နော်တခုခုကိုကြိုက်တာဒါမှမဟုတ်ဂုံတော်ကိုပါလုံးကိုပဲဆိုဆိုဝတ်မြဲရင်အကျိုးပေးပါတယ်တဲ့ဘာမြဲရင်အဲ့ဒါကြောင့်နံပါတ်1ကဂုံတော်များကိုအောက်မေ့ဆင်ញင်ပြီးတော့နေခြင်းပေါ့နောက်နံပါတ်2ကတရားဂုံတော်များကိုအောက်မေ့ဆင်ញင်ပြီးတော့နေခြင်းတဲ့ပြောကြည့်ပေါ့တရားဂုံတော်များကိုအောက်မေ့ဆင်ញင်ပြီးတော့နေခြင်းတို့သူတော်စင်များတရားဂုံတော်တွားခါတော်ရတယ်မို့လားအေးအဲ့ဒီတည်းကအကုန်လုံးပဲဖြစ်ဖြစ်ဂုံတော်တစ်ခုကိုပဲဖြစ်ဖြစ်ကိုကြည်ညိုတဲ့ဂုံနဲ့ပဲဖြစ်ဖြစ်အဲ့ဒီမှာအေးပတိကဂုံတော်ဆိုတာတော်ကြည်ညိုဖို့ကောင်းတာဟုတ်တယ်မို့လားအေးပတိကဆိုတာအေးဟိကလာလက်ပတ္တကကြည်လက်နော်လာပြီးတော့ကြည် come and see လို့ဘုရားကပြောတာလာပြီးတော့ကြည်ကြည်စမ်းပါလာပြီးတော့လှုပ်ကြည်စမ်းပါလို့ဘုရားကပြောတာတော်တော်များများတော့လေ့ကျင့်နေဘာသာရေးတွေကိုသွားပြီးတော့ကြည်ရင်ခမ်းမင်စည်းဆိုတဲ့ဟာကမရှိဘူးသူတို့ဘာသာကတော်တော်များများကရှေ့ဆုံးက faith ဟုတ်လားယုံကြည်မှုမပါရင်ဘလို့မှကိုတည်ဆောက်လို့မရတော့တာနော်အဲ့ဒါယုံကြည်တာယုံကြည်မှုကိုပထမသွင်းတယ်အဲ့ဒါပြီးသွားမှလှုပ်ကြည်ပါကနောက်သွားတာဖခင်ကတော့အဲ့ဒါမျိုးမဟုတ်ဘူး तू ဟောပြီးသွားရင်လာလှုပ်ကြည်နော်ယုံနာမယုံနာပြောတာမို့လာလုတ်ကြီးဟုတ်လားအဲ့လိုမျိုးနဲ့ပြောတာရှိဘူးလားရှိပါဘူးအေးအဲ့ဒီဂုံတော်ဒီကြည်ညိုဖို့သိကောင်းတယ်ကိုကြည်ညိုတဲ့ဂုံတော်တစ်ခုနဲ့ဖြစ်ဖြစ်အများရန်နေလို့မရဘူးလားမရပါဘူးအဲဒါပေမဲ့ဘာဝတ်ထားရမလဲနိဗ္ဗဒဝတ်ဘာဝတ်လဲနိဗ္ဗဒဝတ်နိဗ္ဗဒဝတ်ဆိုတော့မြန်မာလိုဘာပြောတာမြဲတဲ့ဝတ်ဟုတ်လားနော်ဝတ်တရားလေးတစ်ခုအများရန်ထားပြီးတော့လုတ်တာကိုနိဗ္ဗဒဝတ်တဲ့ဘာဝတ်တယ်လေနိဗ္ဗဒအဲအဲ့ဒါကြောင့်နံပါတ်1ကဘုရားကုံတော်များကိုအောက်မေ့ဆင်ញင်ပြီးတော့နေထိုင်ခြင်း2ကတရားကုံတော်များကိုအောက်မေ့ဆင်ញင်ပြီးတော့နေထိုင်ခြင်းနောက်နံပါတ်3ကတန်ခါကုံတော်များကိုအောက်မေ့ဆင်ញင်ပြီးတော့နေထိုင်ခြင်းတဲ့ပြောကြည့်ပါဦးဗါတယ်လေအောက်မေ့ဆင်ញင်ပြီးတော့အဲနေထိုင်ခြင်းတဲ့တန်ခါကုံတော်တွေရတယ်မို့လားအေးအဲ့ဒါဘာတွေတဲ့လဲသုပတိဗန္နောဘဂဝတောသာဝကတံောဒီတည်းလေကိုကြည်ညိုတဲ့ဂုံပေါ့အကုန်လုံးပဲဆိုနိုင်ရင်တော့အကောင်းဆုံးကအကောင်းဆုံးပေါ့ဟုတ်တယ်မလားဒါမှမဟုတ်အချိန်မရလို့ပါဗျာဆိုတမျိုးပဲဖြစ်ဖြစ်ပေါ့ကိုယ့်ကိုကြကြနာနာဝှထားပြီးသားရွတ်သေးကြပေါ့အကျိုးပေးတယ်ဟုတ်လားနော်တို့တော်တော်များများကဝှထားတဲ့သူရှားပါလိမ့်မယ်ဟုတ်တယ်မလားလှုပ်ဖြစ်မလှုပ်ဖြစ်ဟောတစ်ခါလေးအချိန်လေးရလိုက်လှုပ်လိုက်တစ်ခါလေးပြစ်ထားလိုက်ခါလေးမေးပြီးတော့လောကလူမှုရေးတွေနဲ့တင်လဲထွက်ဒါမျိုးတွေလည်းမရှိဘူးလားအဲအဲ့ဒါကု3မျိုးရပါနောက်နံပါတ်4ကသီလဂုံများကိုအောက်မေ့ဆင်ញင်ပြီးတော့နေထိုင်ခြင်းတဲ့ပြောကြည့်ပါသီလဂုံများကိုအောက်မေ့ဆင်ញင်ပါအေးသီလဂုံဆိုတော့တခြားသီလဂုံတော့ကိုယ့်ရဲ့သီလဂုံပြောတာနော်ကိုယ့်ရဲ့သီလဂုံတွေကိုအောက်မေ့ဆင်ញင်ပြီးတော့နေထိုင်ခြင်းကိုယ့်ရဲ့သီလကုံဆိုတာ၅ပါးသီလကိုကိုစဉ်းစားကြည့်ပါဏာတိပါဒဒီနေ့လွန်ကျူးမှုရှိမရှိနောက်အာဒိဏာဒါနရှိမရှိကာမေတုမိစ္ဆာစာရရှိမရှိနောက်မုသာဝါရရှိမရှိသူရာမေရယလွန်ကျူးတာရှိမရှိကိုယ့်ရဲ့သီလဖြူစင်မှုရှိမရှိကိုပြန်လည်ပြီးတော့အင်းဆင်ញင်ပြီးတော့အဲ့ဒါမျိုးနေထိုင်ရင်လဲနိဗ္ဗဒဝတ္တထားသေးကြပေါ့အကျိုးပေးတယ်မဆင်ញင်တဲ့ပုဂ္ဂိုလ်ကဘယ်သိက္ခာပုဒ်တွေပါသွားမှမသိဘာတွေကြိုးများမသိဘာတွေပြောင်းများမသိဘူးဘာတွေလွန်ကျူးများတို့မသိဘူးဟုတ်တယ်မလားအဲဒါကြောင့်ကိုယ့်ရဲ့သီလဂုဏ်တို့ကိုအောက်မေ့ဆင်ញင်ပြီးတော့နေထိုင်ခြင်းတဲ့ဘယ်နှမျိုးရသွားကဲနောက်တစ်မျိုးကကိုယ့်ရဲ့စာကဂုဏ်ကိုအောက်မေ့ဆင်ញင်ပြီးတော့နေထိုင်ခြင်းတဲ့ပြောကြည့်ပါကိုယ့်ရဲ့စာကဂုဏ်ကိုအောက်မေ့ဆင်ញင်ပြီးတော့နေထိုင်ခြင်းကဲစာကဆိုတော့ဘာပြောတာဗီဂန်ကစွန့်ကြဲတာပြောတာဟုတ်တယ်မလားနော်အဲကြတော့ဗီဂန်စွန့်ကြဲတဲ့ဂုံကိုကိုယ့်ရဲ့ဗီဂန်စွန့်ကြဲတဲ့ဂုံကိုအောက်မေ့ဆင်ញင်ပြီးတော့နေတာကဲတနေ့ကုန်ကြည့်လိုက်ရင်ငါမနေ့ကဘာကုသိုလ်လုပ်ခဲ့တယ်ဒီနေ့မနေ့ငါဘာကုသိုလ်လုပ်တယ်ဟိုးရင်ကဘာလုပ်ခဲ့တယ်ဘယ်ကုသိုလ်တော့ဘာမလုပ်ရသေးဘူးဆိုတာအဲ့ဒီကြမှာပေါ်မှာဟုတ်တယ်မလားအင်းကိုလုပ်တဲ့ကုသိုလ်ကောင်းမှုလေးတွေဗီဂန်စွန့်ကြဲခဲ့တာလေးတွေကိုပြန်ပြန်ပြီးတော့အမှတ်ရနေရင်အဲ့ဒီပုဂ္ဂိုလ်ဒီဒါလည်းပဲ
နိဗ္ဗာဒဝတ္တထားလို့ရင်အဲ့ဒါလေကုသိုလ်ရတာပဲဟုတ်တယ်မို့လားအကျိုးမရနိုင်ဘူးလားရနိုင်တယ်ကဲပေါင်းလိုက်ရင်ဘယ်နှမျိုးရသွားကဲနောက်တစ်ခုကနတ်တို့ရဲ့ဂုံတို့ကိုအောင့်မေ့ဆင်ញင်ပြီးတော့နေထိုင်ခြင်းတဲ့ပြောကြည့်ပါဦးနတ်တို့ရဲ့ဂုံတို့ကိုအောင့်မေ့ဆင်ញင်ပြီးတော့နေထိုင်ခြင်းတို့နတ်တွေစတုမာတွေတာဝရိနာတွေမရှိဘူးလားအဲ့ဒီနတ်တွေသည်သာမန်နဲ့မဖြစ်ဘူးသူတို့သည်သဒ္ဓါသီလတုဒ္ဒစာကပညာပြောကြည့်ပါဦးသဒ္ဓါသီလတုဒ္ဒစာကပညာတရားဆိုတာယုံကြည်မှုဟုတ်တယ်မို့လားတရားသီလကကိုကျင်တရားကောင်းတာတုဒ္ဒကဘုဒ္ဓတရှိတာစာကကသေကံစွန့်ကြဲတာဘုဘကပညာကစူးစမ်းဆင်ញင်တတ်တဲ့ပညာဒီ၅မျိုးနဲ့ပြည့်စုံလို့သာနတ်တွေပြမာတွေဖြစ်ကုန်ကြတာနတ်တွေဖြစ်ကုန်ကြတာဟုတ်တယ်မို့လားအဲ့ဒီနတ်တွေဒီ၅မျိုးနဲ့ပြည့်စုံလို့ဖြစ်ကြတာဩဒီနတ်တွေဟာဒီ၅မျိုးသောဂုံတွေနဲ့ပြည့်စုံပါလားကိုယ်ကိုပြန်ဆင်ကြည့်ပြီးတော့ဒီတရား၅မျိုးဟာငါမှလည်းရှိနေပါလားငါတို့လည်းပဲနှကောင်းနှမြတ်တွေဖြစ်နိုင်တာပဲအဲ့ဒါမျိုးတွေပါဆင်ញင်သွားတာအဲ့ဒါကြောင့်နတ်တို့ရဲ့ဂုံတို့ကိုအောင့်မေ့ဆင်ញင်ပြီးနေထိုင်ခြင်းတဲ့ဘယ်နှမျိုးရအဲ့ဒီ၅မျိုး၆မျိုးပဲတို့သူတော်စင်များဘာတွေလဲပြောရင်ဖရာဂုံရဲ့တရားဂုံရဲ့တန်ခါဂုံရဲ့ကိုယ့်ရဲ့သီလဂုံရဲ့ကိုယ့်ရဲ့စာကဂုံရဲ့နတ်တို့ရဲ့ဂုံရဲ့ဘယ်နှမျိုးလဲဟမ်ပါဠိလိုမှတ်ထားရင်တော့လွယ်ပါတယ်ဗုဒ္ဓဓမ္မသံဃာသီလစာကဒေဝတာဒေဝတာတဲ့ဗာတယ်လေဟမ်ဒေဝတာဆိုတာနတ်ကိုပြောတာနော်ဟမ်ဒေဝတာဆိုတော့ဘယ်နှမျိုးလဲအဲ့ဒီ6မျိုးသောအရာတွေရဲ့ဂုံကိုအောင့်မေ့ဆင်ញင်ပြီးတော့နိဗ္ဗာဒဝတ်ထားပြီးတော့သာနေရင်တို့သူတော်စင်များဘဝကြာလေတို့တက်လေကြာလေတို့တက်လေလောကလူဘဝကြီးနေရတာလေအဓိပ္ပာယ်ရှိလေလေဖြစ်သွားလိမ့်မယ်တောက်လိုက်စားလိုက်မူးလိုက်ရမ်းလိုက်ပုဂ္ဂိုလ်ကတော့အရွယ်ရလာလေလေအာကိုရမဲ့လေလေပူပြီးကြီးလာလေလေအာကိုရမဲ့လေလေပဲတွေ့လိမ့်မယ်ငယ်တုန်းကတော့သူဟန်သူမှန်နဲ့တို့မိဘဘလောက်ရှိတယ်တို့မိဘကဘလို့ဆင့်တန်းရှိတယ်ဆိုပြီးတော့သုံးခဲ့ဖြုံးခဲ့တောက်ခဲ့စားခဲ့မိဘဆိုတာတစ်ချိန်ကျသေမဲ့ပုဂ္ဂိုလ်ပဲဟုတ်တယ်မို့လားအဲမိဘတွေလည်းသေသူ့လက်ထဲလည်းပစ္စည်းတွေရောက်သွားသွားတာပဲတစ်ခုချင်းထုတ်ရောင်းဂုံဂုံတာပဲဂုံပြီးတော့အရက်ကတော့စွဲလာတယ်ပထမမတုံတဲ့လက်တုံလာတယ်ငကူကမဖောတဲ့လက်ဖောလာတယ်ခြေောက်လေးတွေလည်းဖောလာတယ်အဲ့ဒါမျိုးဖြစ်လာတာမရှိဘူးလားအေးအဲ့ဒါမျိုးဖြစ်လာရင်ဘဝတော်တော်အောင်မြင်သွားပြီဟုတ်တယ်မို့လားဘာအောင်မြင်အောင်ဆိုသေဖို့အောင်မြင်တာဟုတ်လားနော်အေးအဲ့ဒါကြောင့်ကိုယ့်ဘဝကိုအယက်သမားမဖြစ်စေနဲ့ဟုတ်တယ်မို့လားအေးဦးဇင်းတို့တော်တော်များများမြန်မာလူမျိုးဒီခေတ်ထဲတအားပျက်စီးသွားပြီနော်အယက်တော့လို့ပျက်စီးတာဘာတော့လို့လဲအယက်တော့လို့ပျက်စီးတာအဲ့ဒါကိုအသက်ဆန်းထွင်ပြီးတော့ဟုတ်လာပြီဒါဂုံစရာအလုပ်ပဲသွားပြီးတော့မထင်လေနဲ့အဲ့ဒီပြဿနာကြောင့်ဦးဇင်းတို့ဟိုးဦးဇင်းတို့ရဲ့ဇာတိနန်းလေးပဲရှုပ်ပိုးသွားတဲ့လမ်းမှာပဲနော်လူငယ်လေးတွေလေးယောက်အရွယ်ကဘာမှမရှိသေးဘူးဒါတောက်စားပြီးပြန်လာကြတယ်ပြောတာနော်ဆိုင်ကယ်ကတစည်းတယ်လူက၄ယောက်နော်အဲ့ဒါ၄ယောက်စီးပြီးတော့လာတယ်ဘာမှလည်းအုတ်ထုတ်တွေစောင်းထားတာလည်းမရှိဘူးဒီတိုင်းပဲဆိုအဲ့ဒါဆိုင်ကယ်ကဟိုရမ်းသွားဒီရမ်းသွားအကုန်လုံးကမူးနေကြတာအဲ့ဒါဟိုဘက်ကလာတာကုံငါးကြီးကလာနော်ကုံငါကြီးလာတော့အဲ့ဒါကံကလည်းသိုးတော့ကုံငါကြီးရှေ့ရောက်มาပဲသူ့ရှေ့ဘုံဆိုအကုန်ထိုးလဲသွားတယ်ကိုကလည်းဗရိတ်ကမဟုတ်နိုင်ခေါင်းနေကြီးတဲ့အကုန်နင်းသွားတာနော်လေးကောင်းလုံးပြားသွားတာနော်ဘယ်နှကောင်းပြားသွားလဲဟမ်လေးကောင်းလုံးပြားသွားရှေ့ကဒါနောက်ကစီးတဲ့ပုဂ္ဂိုလ်ကဆို16နှစ်ပဲရှိသေးတယ်ရှေ့က2ယောက်ကတော့23နှစ်နော်သူတို့မှဇနီးရှိတယ်နော်ကလေးတွေနဲ့ဘလောက်ဒုက္ခရောက်ပြီးကြံခဲ့မလဲစင်စားဖို့လိုသလားမလိုဘူးလားအေးဘဝဆိုတာခမိုက်မိုက်ခက်ကြမ်းကြမ်းလှုပ်ရတာကလွယ်တယ်စင်စားညံမဲ့ပြီးလမ်းလျှောက်ရတာလွယ်သလားမလွယ်ဘူးလားအဓိပ္ပာယ်ရှိရှိနဲ့လမ်းလျှောက်တာကခက်တာဟုတ်တယ်မို့လားနော်ကိုဘဝဘလောက်အဓိပ္ပာယ်ရှိတယ်လဲဆိုတာကိုနားလေဆိုဟုတ်တယ်မို့လားအေးအဲ့ဒါကြောင့်ကိုဘဝကိုအဓိပ္ပာယ်ရှိရှိလမ်းလျှောက်ဖို့လိုတယ်ဒီ6မျိုးကိုသေးသေးချာချာမှတ်ထားပါမှတ်ထားပြီးမနဲ့လင်းလာဂုံတော်လေးပွားများတဲ့နဲ့နဲ့မြရွတ်ဖက်
ဒါမှမဟုတ်တရားထိုင်လို့မရဘူးလားအဲဒါကြောင့်ခုဂုံတွေကဗုဒ္ဓဓမ္မသံဃာသီလစာကဒေဝတာပေါင်းလိုက်ရင်ဘယ်နှမျိုးအဲ့ဒီဂုံတွေကိုပွားများပြီးတော့နိဗ္ဗာန်ဝထားပြီးတော့လုပ်ရင်ဒုသူရောစေများကောင်းကျိုးတွေအများကြီးရပါလိမ့်မယ်ကောင်းကျိုးပေါင်းခုဒီမှာပြ10မျိုးဖရာကပြဘယ်နှမျိုးအဘောက6မျိုးကိုနိဗ္ဗာန်ကိုထားပြီးတော့အဲ့ဒီပုဂ္ဂိုလ်ကလှုပ်လာခဲ့ရင်ကောင်းကျိုး10မျိုးရပါလိမ့်မယ်အဲ့ဒါဘာတွေလဲပြောရင်နံပါတ်1ရာဂထကြွတောင်းကျမ်းမှုမရှိခြင်းပြောကြည့်ပါရာဂထကြွတောင်းကျမ်းမှုမရှိခြင်းအေးရာဂထကြွတောင်းကျမ်းရင်တို့သူတော်စင်များရုပ်ရက်ဆင်းရက်နဲ့ဘဝအဆုံးသက်ရတာတွေမရှိဘူးလားရှိပါရဲ့အေးရုပ်ရက်ဆင်းရက်နဲ့အဆုံးသက်ရတယ်ချို့အိမ်အောင်ကြတယ်အိမ်အောင်မှုဖောက်ပြန်မှုတွေရှိတယ်လမ်းခွဲကြတယ်နောက်ထပ်အိမ်အောင်တွေကြကုန်ကြတယ်အကုန်ရှုပ်ပွေးပြီးတော့ဘဝတွေဖြစ်ကုန်တာတွေမရှိဘူးလားမရှိပါဘူးအေးအဲ့ဒါတွေဒီဘာသာရေးမလုပ်တဲ့ပုဂ္ဂိုလ်တွေဘလောက်ပဲအိမ်အောင်ကြကြတို့သူတော်စင်များလမ်းများခြင်းတယ်လမ်းရှာခြင်းတယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်ဘာသာရေးသူလည်းရှိကိုလည်းရှိနှစ်ယောက်လုံးကဘာသာရေးအသိပညာရှိမှအဲ့ဒါမှကိုဘဝကိုစင်စင်ကျင်ကျင်နဲ့ထိမ့်တတ်တာဟုတ်တယ်မို့လားအေးအဲ့ဒါကြောင့်နံပါတ်1ရာဂထကြွတောင်းကျမ်းမှုမရှိခြင်းနောက်နံပါတ်2ကဒေါသထကြွတောင်းကျမ်းမှုမရှိခြင်းတဲ့ပါတယ်လေအေးဒေါသထကြွတောင်းကျမ်းမှုမရှိခြင်းဆိုဒေါသတွေသိပ်ပြီးတော့ကြီးရင်ဒေါသအထာဏဇာနာတိဒေါသဓမ္မနပတ္တတိဒေါသအထာဏဇာနာတိဆိုဒေါသထွက်ရင်ကောင်းကျိုးဆိုကျိုးသူမသိတော့သိလားသိပါဘူးအေးမသိတော့စိတ်လိုက်မှမှလှုပ်လိုက်တယ်ရိုက်လိုက်တယ်ချပလိုက်တယ်ချိုးသက်ပလိုက်တယ်ဒါမျိုးတွေမရှိဘူးလားသိပါဘူးအေးအဲ့ဒါမျိုးဖြစ်တော့နောက်ကဒေါသဓမ္မနပတ္တတိဒေါသထွက်လာလို့ရှင်တရားပါမမြင်တော့ဘူးတဲ့ဘာပါမမြင်တော့တရားပါမမြင်တော့ဘူးအဲ့ဒါကြောင့်တို့သူတော်စင်များတရားမြင်တတ်ကြွတင်ပြီးတော့ခုဘဝကိုဘာသာရေးလေးနဲ့နေထားဖို့ဗုဒ္ဓအလိုကြလူဘဝကိုရှောက်လန်းထားဖို့လိုသလားမလိုဘူးလားဟမ်လိုအပ်တယ်အဲ့ဒါကြောင့်ဒေါသထကြွတောင်းကျမ်းမှုမရှိခြင်းတဲ့ကဲဘယ်နှမျိုးရကဲနောက်တစ်မျိုးကမောဟထကြွတောင်းကျမ်းမှုမရှိခြင်းတဲ့ဘာလဲလဲမောဟထကြွတောင်းကျမ်းမှုမရှိခြင်းအေးမောဟထကြွတောင်းကျမ်းမှုမရှိမောဟကဆိုတဲ့ delusion ကိုပြောတာနော်ဒုသူရောစင်များသွားပြီးတော့ကြည့်ရင်တွေ့ဝေတာမျိုးတွေတို့သေးသေးကွယ်ကွယ်မမြင်ရတဲ့သဘောတွေရှိသလားမရှိဘူးလားအဲ့ဒါကိုမောဟလို့ပြောတာဟမ်အဲ့ဒါကိုမောဟဘယ်အရာကိုမဆိုသူကသေးသေးကွယ်ကွယ်မမြင်ဘူးကောင်းသလားဆိုးသလားမားသလားမှန်သလားသူမခွဲတတ်ဘူးနော်အဲ့ဒီမောဟသိပ်များတဲ့ပုဂ္ဂိုလ်ဥစည်းတဲ့အဲ့ဒီအိမ်တွေတုတ်တက်မှုမရှိဘူးဟုတ်လားနော်အိမ်အောင်ဥစည်းဖြစ်ကြတဲ့နှစ်ယောက်ပေါ့လင်းယောက်ျားကမောဟနော်သိပ်ပြီးတော့လွှမ်းမိုးမှုအာကြီးရင်သားသမီးတွေလည်းအကုန်သွားတာပဲနော်အမေဖေကမောဟအားသိပ်ပြီးတော့ကြီးရင်အရာရာကိုတွေ့ဝေတဲ့ပုဂ္ဂိုလ်မဆုံးဖြတ်နိုင်တဲ့ပုဂ္ဂိုလ်သမားဖြစ်ရင်သူ့သားသမီးသွားပြီးတော့စကားလေးနည်းနည်းပြောကြည့်လိုက်ကိုတန်းပြီးတော့သိတာတယ်ဒါလေးလုံမလို့မင်းဘယ်လိုတော့မသိဘူးကောင်းရင်ကောင်းမှာပေါ့မဆိုးလောက်ဘူးထင်တာပဲအဲ့ဒါမျိုးပဲကောင်းတယ်လို့မပြောရဲဘူးဟုတ်လားဆုံးဖြတ်ချက်မချရဲဘူးအဖေရောင်ဝါဝါဆိုရင်သာသမီကလည်းရောင်ဝါဝါအမေရောင်ဝါဝါဆိုရင်သာသမီကလည်းရောင်ဝါဝါဖြစ်တတ်တယ်အဲ့ဒါကြောင့်ရောင်ဝါဝါမဖြစ်ဖို့အရေးကြီးသလားမကြီးဘူးလားအေးအဲ့ဒါကြောင့်မို့အရေးကြီးတယ်ခုဘယ်နှမျိုးရသွားလဲအေးဘာတွေလဲပြောရင်ຢာကထကြွတောင်းကျမ်းမှုမရှိခြင်းဒေါသထကြွတောင်းကျမ်းမှုမရှိခြင်းမောဟထကြွတောင်းကျမ်းမှုမရှိခြင်းကဲနောက်တစ်ခုကကြတော့အထဝေရအထဝေရဆိုတာဖယားဟောတဲ့တရားတော်တို့ရဲ့အနတ်အဓိပ္ပာယ်ကိုသိရှိနားလည်ခြင်းတဲ့ပြောကြည့်ပါဖယားဟောတဲ့တရားတော်တို့ရဲ့အနတ်အဓိပ္ပာယ်ကိုသိရှိနားလည်ခြင်းတို့သူတော်စင်များဖယားဟောတရားတော်များတို့ရဲ့အနတ်အဓိပ္ပာယ်တွေကိုတို့ကသိတယ်သိတယ်ဆိုတာဟာလေးကျင့်မှုအားကြာမှုအားရှိနေမှသာသိတာအဲ့ဒါမျိုးသာကိုကမရှိတဲ့ပုဂ္ဂိုလ်ဆိုအရာရာမှာဆန်းနေတာတွေရှိတယ်နော်ဘာပြောလိုက်ပြောလိုက်အဆန်းကြီးတယ်ဖြစ်တာနော်ဦးဇင်းတို့ဟိုတနေ့ကကြောက်မဲမှာ
တရားဟောတော့ foreigner လာပြီးတော့နားတယ်ပေါ့နော် foreigner လာပြီးတော့နားတော့အဲ့ဒီ foreigner ဖြစ်တဲ့ပုဂ္ဂိုလ်ကနဗေးက guide ပါတာဆိုတော့ဒီဘုန်းကြီးဘာတွေဟောတာလဲဆိုပြီးတော့သူ guide ကိုဘာသာပြန်ခိုင်းတယ်နော်ဦးဇင်းကအဲ့နေညာကဘယ်လိုလူစားလဲဆိုတာနော်အဲ့ဒီတရားကိုဟောပေးတာဘယ်လိုလူစားလဲဆိုရင် what kind of person am I ပေါ့နော်ဘလိုလူစားလဲဆိုတော့အဲ့ဒီတရားအဲ့ဒီခေါင်းစည်းနဲ့အဲ့ဒါဟောပြီးတော့ဒီတရားနာပြီးအဲ့ဒီထဲမှာလောကအတွက်အသုံးကျတဲ့သူအသုံးမကျတဲ့သူအတ္တဟိတသမားခရဟိတသမားအတ္တဟိတပရဟိတတွဲလို့သူကဘလိုပုဂ္ဂိုလ်ကြီးဆိုတာအဲ့ဒါမျိုးပြောတော့ဒီ foreigner ဖြစ်တဲ့ပုဂ္ဂိုလ်ကစိတ်ဝင်စားပြီးတော့အဲ့ဒီကြောင်မဲမှာနောက်တည့်ရက်တခါဆက်ပြီးတော့နေနောက်နေ့မနေ့ရောက်တော့အဲ့ဒီဘုန်းကြီးစီလိုက်ပို့ပါဆိုပြီးတော့အဲ့ဒါဥစဉ်တို့တဲတဲ့ကျောင်းကိုရောက်လာပြီးတော့ဘာသာရေးလာပြီးတော့ဆွေးနွေးတယ်။ဒါတော့ကျောင်းသားအရွယ်ပဲရှိသေးတာနော်။ကျောင်းသားအရွယ်ပဲရှိသေးတော့ဇင်မရရဲ့တရားကိုမင်းညကတပည့်တော်တို့နားကြားကြပါတယ်။ We listen to his teaching အရှင်ဘုရားရဲ့တရားဆိုဒီပြန်ရတယ်ခမရရဲ့တရား your teaching ပေါ့နော်။ခမရရဲ့တရားကိုကျွန်တော်တို့မင်းညကနားကြားကြပါတယ်။ဒီနေ့ရောဘာတရားဟောမလဲကျွန်တော်တို့ဒီနေ့လည်းပဲနားဖို့ရာစီစဉ်ထားပါတယ်အေးအဲ့ကြတော့ဒီနေ့တော့ဇကားလေးတခွန်းရဲ့တန်ဖိုးကိုဟောမှာလို့ a value of one word ပေါ့နော်ဇကားလေးတခွန်းရဲ့တန်ဖိုးကိုဟောမှာဆိုတော့အာရှင်မယားဒီနေ့လည်းအဲ့လိုဆိုလာပြီးတော့နားပါအောင်မယ်ဆိုပြီးတော့ကြောင်းမှာဆွေးနွေးတာလူကငယ်ပေမဲ့ရှင်ဘုရားတို့ရဲ့ဗုဒ္ဓဘာသာမှာဘာသည်အရေးကြီးတယ်လဲနော်ပါလေလေဘာသည်ရေးကြည့်တယ်လေနော်ဘာသည်ရေးကြည့်တယ်လေဆိုရင်တို့သူတော်စင်များလူသားတော်က၅ပါးသီလရေးကြည့်တယ်ဟုတ်တယ်မလားနော်လူသားတော်ဆိုရင်ဘယ်နှပါးသီလ၅ပါးပါအဲ၅ပါးသီလနော်ဒါအရေးကြီးတယ်ပေါ့အဲ့ဒါဆိုသူ့လည်းပြန်ပြောပြီးတော့နော် five pieces is very important for people နော်လေးမင်းလူသားတော်ဆိုရင်၅ပါးသီလရန်အတွက်ဆိုရင်229ဟုတ်တယ်မလားနော်အေး229တော်တော်သိခါဖို့များအဲ့ဒါတဖြည်းဖြည်းနဲ့ပြောရင်းနဲ့နောက်ပိုင်းသူကဘယ်ရောက်တော့လို့ရှင်ဘုရားတရားအထုတ်မယ်ဆိုရင်ဘာလုပ်ရမလဲနော်တရားအထုတ်မယ်ဆိုရင်ဘာလဲလဲဘယ်လိုလုပ်ရမလဲတို့သူတော်စင်များဟိုသူတို့စိတ်ဝင်စားပုံလေးပြောတာပါငကိုတော့ကလေးလာဘူးလားမင်းတက်နေတဲ့တက္ကသိုလ်မှာဘာသာရေးဌာန religious department ရှိသလားလို့ပြောတော့ဘာသာရေးဌာနတပည့်တို့မှာမရှိဘူးတို့စီမှာနော်မရှိဘဲနဲ့ဒီရောက်မှဒါနည်းနည်းချင်းချင်းနာတာနဲ့တန်းပြီးတော့ဟိုတို့သဘောပေါက်ပုံလေးပြောတာတရားအထုတ်မှရမယ်ဆိုတာတို့နားလည်ပြီးတော့ဘယ်လိုအထုတ်ရမလဲဆိုပြီးတော့အဲ့ဒါမေးတော့ဦးဇင်းတို့တရားအထုတ်ပုံလေးတွေနော် you must sit with the causeless form ပေါ့နော်တမင်ခွေပြီးတော့ထိုင်ပါနော် if you breathe in you must note breathing in breathing in if you know if you breathe out you must note it breathing out breathing out ဝင်ရင်ဝင်တယ်လို့မှတ်ထွက်ရင်ထွက်တယ်လို့မှတ်အဲ့ဒါလေအဲ့ဒါမျိုးမင်းထက်ခါထက်ခါလုပ်မယ်ဆိုရင် if you do like that again again you can get a concentration ပေါ့အဲ့ဒါမျိုးလုပ်ရင်မင်းတမာရီအားတွေတက်လာလိမ့်မယ် what's the tamari နော်တန်းပြီးတော့လုပ်တယ်ဟုတ်လားနော်အဲ့ဒါမျိုးလေးတွေတန်းတက်ပြီးတော့တဆင့်တဆင့်နဲ့အဲ့ဒါကြောင့်မို့တို့မြန်မာဖြစ်တဲ့ပုဂ္ဂိုလ်ကကောင်းကောင်းခေါင်းရှင်းထားမှာဟုတ်တယ်မဟုတ်လားနော်အေးအခုသွားပြီးတော့ကြည့်လိုက်ရင်ကမ္ဘာနိုင်ငံတွေကဗုဒ္ဓဘာသာကိုအများကြီးစိတ်ဝင်စားသွားပြီစိတ်ဝင်စားသွားလို့ကိုယ်နိုင်ငံနဲ့လာတဲ့ပုဂ္ဂိုလ်ဟာကျောင်းသားကလည်းဤလေလေဘုန်းကြီးရန်ကလည်းဤလေလေ guide ဖြစ်တဲ့ပုဂ္ဂိုလ်ကပဲသိနေတယ်ဆိုရင်မဟုတ်သေးဘူး guide ကအများကြီးမရှိဘူးဟုတ်တယ်မလားနော်အဲ့ဒါကြောင့်မို့အခုကျောင်းသားတွေလည်းဒီထဲပါလေနော်ကိုယ့်ဘဝကိုရှောက်လန်းနေနေမှာပြည်ပြင်းနဲ့ရည်မှန်းချက်ထားဖို့လိုတယ်အင်္ဂလိပ်စာသင်ရင်ပြောတတ်ရရေးတတ်ရဖတ်တတ်ရဘာသာပြန်တတ်ရဟုတ်တယ်မလားနော်ရောင်ဝါးဝါးနဲ့ကိုယ်ကလုပ်ရင်စသရာရောင်ဝါးဝါဖြစ်သွားတတ်တယ်ကွန်ပျူတာသင်လဲပဲဒီတိုင်းပေါ့ဆော့ဝဲဟာဝဲကြာကြာနာနာနားလဲရနော်ပရိုဂရမ်မင်းတကူဘလို့ရေးမလဲစလုံးဖွန့်နေထွင်တာဘလို့လုတ်ကြတယ်လဲကမ္ဘာနိုင်ငံလူငယ်တွေဘလို့လုတ်နေတယ်လဲလို့သိထားဖို့လိုသလားမလိုဘူးလားဟေးအဲ့ဒါမျိုးလုတ်ပြီးတော့ကြာကြာနာနာသိတဲ့ပုဂ္ဂိုလ်ကနေရာတကာမှာအားကိုးရဟုတ်တယ်မလားနော်ဟေးအဲ့ဒါကြောင့်အခုဗုဒ္ဓရဲ့တရားတော်များနဲ့ပတ်သက်လို့ပါတို့မှမသိသေးဘူးအစိမ့်နေနော်အဲ့ဒါဗုဒ္ဓရဲ့တရားတော်များကိုနားလည်နိုင်ရင်တဲ့ဘယ်နှမျိုးရသွား၄မျိုးရနော်ရာဂထကြွတောင်းကျမ်းမှုမရှိခြင်း
ဒေါသထကြွတောင်းကျမ်းမှုမရှိခြင်းမောဟထကြွတောင်းကျမ်းမှုမရှိခြင်းအဲနောက်တစ်ခုကဖယားဟောတရားတော်တို့ရဲ့အနတ္တိဘယ်တို့ကိုသိရှိနားလည်နိုင်ခြင်းတဲ့ဘယ်နှမျိုးရကဲနောက်တစ်မျိုးကဖယားဟောပါဠိတော်များကိုသိရှိနားလည်နိုင်ခြင်းတဲ့ပါတယ်လေသိရှိနားလည်နိုင်ခြင်းတို့သူတော်စင်များဖယားဟောပါဠိတော်ဒီခေတ်မှာစိမ့်လာတာရှိတယ်ဟုတ်တယ်မဟုတ်လားအေးစိမ့်လာတာရှိတယ်သိင်းလာလို့ရှင်တဖြည်းဖြည်းနဲ့ပါဠိကွယ်ပြောက်သွားမှာပေါ့ဟုတ်တယ်မလားနော်ကိုပါဠိကွယ်ပြောက်သွားမယ်ဆိုသဗ္ဗပါပတ္တအာကရဏံကုသလသူပတံပရာသစိတ်တပရိယောဓဘနံဣဒံဗုဒ္ဓနာသာသနံဆိုနာလေလားနာလေလားအေးကိုကမလိလာဘူးယင်မလဲဘူးပေါ့နော်အေးမလိလာဘူးယင်မလဲဘူးအဲ့ဒါကိုသွားပြီးတော့ကဲသဗ္ဗပါပတ္တအာကရဏံ is a pali word not to do any evil ပေါ့နော်အဲအဲ့ဒါမကောင်းမှုအကုသိုလ်ကိုမလုပ်ရဘူးကုသလသူပတံမရာ is a holy word ဆိုအဲ့ဒါဆို what to do was a good ပေါ့ကောင်းတာမှန်တယ်များလို့အဲ့ဒါမျိုးဆိုရင်လည်း not to do any evil to do what so to beautify the mind this is the teaching of the Buddha ဒါမျိုးပြောလည်းပဲမလိလာတဲ့ပုဂ္ဂိုလ်ကသိလားသိပါဘူးမသိဘူးဘာကြမှတို့ကသိလေလို့ပြောမကောင်းမှုဆိုရင်မလုပ်နဲ့ကောင်းတာဆိုလို့ရှိရင်လုပ်စိတ်ဓာတ်ကိုဖြူစင်အောင်မွေးအဲ့ဒါဖရားတိုင်းဟောတဲ့တရားနားလဲသလားမလဲဘူးလားအဲ့ဒါလည်းပဲမြန်မာစကားတက်လို့ဟုတ်တယ်မလားနော်အေးဒီစကားသာမတက်ရင်ဘာနဲ့ဟောရမလို့ဆိုတော့နောက်တစ်ရှာဟုတ်တယ်မလားနော်အေးအဲ့ဒါကြောင့်လောကမှာနေနေတဲ့ခိုက်တန့်ပါနော်ပါဠိစာပေတို့သူတော်စင်များနေလေ့လာဖို့လိုတယ်ဟုတ်လားနော်ပါဠိစာပေဖတ်ရတာဒီအင်္ဂလိပ်စာဖတ်ရတဲ့အရာသာနဲ့မတူဘူးတူလားတူပါဘူးခင်ဗျာမတူပါဠိစာပေမှာသွားပြီးတော့ကြည့်ရင်နော်ညံ့ညောမှုတွေအများကြီးပဲမနဲ့စောစောလေးသာဖတ်နေဧဝမေတုတံဧကံသမယံဘဂဝါသာဝိထိယံဝိဟရတိဆိုဟောနော်ဒီဘက်ကတော့ why are residing at the Jetavana monastery ဆိုဒီဘက်ကလောက်ရတာတမျိုးကြီးဟုတ်လားနော်ခတ်တုတ်တုတ်ဟိုမှာကျတော့ပါဠိလိုကစမှုသိပ်ပြီးတော့ဖြစ်တယ်နဝင်ပီယံသိပ်ပြီးတော့ဖြစ်တယ်ဟုတ်တယ်မဟုတ်လားနော်အဲဒါကြောင့်ပါဠိစာပေကိုခေတ်လူငယ်တွေလည်းလေ့လာဖို့ရလိုအပ်တယ်ဟုတ်လားနော်အေးလေ့လာဆိုတာဘာသာရေးလိုက်စားမှလုပ်ဖြစ်တယ်ဘာသာရေးမလိုက်စားတဲ့အဲ့ဒီခေတ်လူငယ်တွေတို့သူတော်စင်များပါဠိစာပေရဖို့လွယ်ရဲ့လားအဲမလွယ်အခုဒီမှာကြည့်လိုက်ရင်ဗုဒ္ဓရဲ့နော်ဖယားဟောပါဠိတော်များကိုသိရှိနားလည်နိုင်ရင်တဲ့ဘယ်နှမျိုးရတော့ငါးမျိုးရသွားကဲပြောကြည့်ပါဦးราคะထကြွတောင်းကြမ်းမှုမရှိခြင်းဒေါသထကြွတောင်းကြမ်းမှုမရှိခြင်းမောဟထကြွတောင်းကြမ်းမှုမရှိခြင်းဖယားဟောတရားတော်များကိုသိရှိနားလည်နိုင်ခြင်းဖယားဟောပါဠိတော်များကိုသိရှိနားလည်နိုင်ခြင်းเนี่ยဘယ်နှမျိုးအဲနောက်တစ်ခုကပါမောက်ဇဝမ်းမြောက်ခြင်းเนี่ยဘာလို့ခြင်းလဲအဲပါမောက္ခကပါဠိလိုဝမ်းမြောက်ခြင်းဘာလို့ခြင်းလဲအဲဝမ်းမြောက်ခြင်းဘာသာရေးလို့ရင်ဝမ်းမြောက်မှုတွေကိုခံစားရပါလိမ့်မယ်တို့သူတော်စင်များပြစ်စုံပံမှာလဲဝမ်းမြောက်ဝမ်းသာတမလွန်မှာလဲဝမ်းမြောက်ဝမ်းသာနေခြင်းဘာသာရေးလို့ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါဝမ်းမြောက်ခြင်းပါမောက္ခနောက်တစ်ခုကပီတိပီတိဆိုတာနှစ်သက်ခြင်းဘာလို့ခြင်းလဲအဲနှစ်သက်ခြင်းတို့သူတော်စင်များနှစ်သက်မှုကိုခံစားရအဲ့ဒီပီတိကိုခံစားရတယ်ဆိုတာဘာသာရေးလောက်ကြည့်ဘာသာရေးပီတိရှိသလားမရှိဘူးလားတရားဟောရင်တရားဟောတဲ့ပီတိရှိတယ်အခုတရားဝဲကျင်းပကျင်းပသူမှာပီတိရှိသလားမရှိဘူးလားအဲရှိတယ်အဲကြောင့်ဘာသာရေးနဲ့လှုပ်လို့ရတဲ့ပီတိမျိုးခံစားဖို့အောင်ကြိုးစားဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့နှစ်သက်ခြင်းတဲ့ဘာလို့ခြင်းကဲဘယ်နှမျိုးရသွားကဲနောက်တစ်မျိုးသွားပြီးတော့ကျင်ပတ္တတိနော်ကိုယ်ရောစိတ်ရောငြိမ့်အေးခြင်းတဲ့ဗါတယ်လေအေးကိုယ်ရောစိတ်ရောငြိမ့်အေးခြင်းဒုဘဝတွေဆိုတာသူရောကိုယ်ရောစိတ်တွေပူလောင်နေကြဟုတ်တယ်မို့လားအဲဒါကြောင့်လောကထဲနေတဲ့ပုဂ္ဂိုလ်အပူကင်းသူဆိုတာသိပြီးတော့မရှိဘူးဒါပေမဲ့မကင်းတဲ့လူတွေကအကင်းနိုင်ဆုံးလူသားဖြစ်ဖို့ကြိုးစားရမယ်ဟုတ်တယ်မို့လားအဲဒါကြောင့်ဘာသာရေးလေးလုပ်ရင်ကိုယ်ရောစိတ်ရောငြိမ့်အေးတယ်ကိုယ်ရောစိတ်ရောငြိမ့်အေးခြင်းကဲဘယ်နှမျိုးရသွားဘယ်နှမျိုးလဲရှင်းမျိုးကဲနောက်တစ်မျိုးသွားပြီးတော့ကြည့်ရင်ဒုက္ခကိုရောစိတ်ရောချမ်းသာခြင်းပြောကြည့်ပါဦးဘာလဲလဲချမ်းသာခြင်းပါဗျာချမ်းသာကလည်းနှစ်မျိုးရှိတယ်ပေါ့နော် physical happiness ရှိတယ်
မင်းတဲ့ happiness ရှိတယ်နော်ဒီဘက်ကကိုရောစိတ်ရောချမ်းသာမှုပေါ့ကိုချမ်းသာနဲ့စိတ်ချမ်းသာပါချမ်းသာကိုချမ်းသာနဲ့စိတ်ချမ်းသာအဲ့ဒီချမ်းသာနှမျိုးမှာမင်းကစိတ်ချမ်းသာစိတ်ချမ်းသာမှုမရှိရင်ကိုပါဆင်းရဲသွားတယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်ဘာသာရေးကသိနိုင်တာကကြတော့လေစိတ်ချမ်းသာမှုကိုဘာသာရေးကအပြည့်ဝပေးတယ်လားမပေးဘူးလားဟေးဘာသာရေးကအပြည့်ဝပေးတယ်အဲ့ဒါကြောင့်ကိုရောစိတ်ရောချမ်းသာခြင်းတဲ့ကဲဘယ်နှမျိုးရကဲနောက်တစ်မျိုးကတမာတိတဲ့ပါတယ်လေတမာတိစိတ်ဓာတ်တည်ငြိမ်ခြင်းတဲ့ပါတယ်လေလေဘာသာရေးလုတ်တဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်တည်ငြိမ်နေဘာသာရေးသာမလို့လောကလူမှုရေးနဲ့တင်လဲထွက်နေတဲ့ပုဂ္ဂိုလ်ရဲ့စိတ်တရောက်ရခတ်တယ်အပြောင်းလဲများတယ်ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များအခုအကျိုးတရားဘယ်နှမျိုးလဲ10မျိုးအဲ့ဒီ10မျိုးကိုရခြင်းရင်ကုသိုလ်တစ်ခုကိုနိဗ္ဗာန်ဓာတ်ဝထားပြီးတော့ပုံမှန်လုပ်ပါသိကြပေါ့ရနိုင်သလားမရနိုင်ဘူးလားအဲ့ဒါဒီဦးဇင်းပြောတဲ့နိစ္စနဲ့မို့ဗုဒ္ဓအလိုကြပြောတာဘာလိုကြဘုရားအဲ့ဒါကြောင့်လောကမှာဗုဒ္ဓလူကြလူဘဝမှာနေထိုင်လိုက်ရင်သို့သူတော်စင်များပစ္စုပန်အတွက်လည်းပူဇော်ရှိသေးလားရှိပါဘူးပစ္စုပန်ကောင်းမှတမလွန်ဆိုတာကောင်းတာဟုတ်တယ်မို့လားအဲ့ဒါကြောင့်ပစ္စုပန်မှာရောတမလွန်မှာရောအကောင်းဆုံးနေထိုင်မှုရတဲ့သို့သူတော်စင်များကဗုဒ္ဓအလူကြလူဘဝကိုနေထိုင်ပါဘယ်လိုနေရမလဲအဲအဲ့ဒါကြောင့်တရားကောင်းစီပါပေးတာလေဗုဒ္ဓလူကြလူဘဝနေနေတဲ့ကဲဒီနေ့တို့သူတော်စင်တို့အားဦးစင်ဟောခဲ့ပြောခဲ့တဲ့တရားပြန်လည်ပြီးတော့ဤကုံချုပ်ကြည့်ရင်ဟောခဲ့တဲ့တရားကောင်းစီရဲ့နာမည်ကဗုဒ္ဓလူကြလူဘဝနေနေဟောခဲ့တဲ့တရားရဲ့တရားသားကိုအနှစ်ချုပ်ရင်လူသေးရင်ဘဝ၅မျိုးဖြစ်တယ်လူသေးရင်နတ်မြမာဖြစ်နိုင်တယ်လူသေးရင်လူပြန်ဖြစ်နိုင်လူသေးရင်ငရဲကြနိုင်လူသေးရင်ကြိတ်တာဖြစ်နိုင်လူသေးရင်တိရစ္ဆာန်ဖြစ်နိုင်ဘယ်နှမျိုးဖြစ်နိုင်လဲ၅မျိုးပါဗျာအဲဒီ၅မျိုးဖြစ်နိုင်လို့တို့ကကုသိုလ်တွေကိုသူတို့ဘာတဲ့တအောင်လုပ်နေရတာဟုတ်တယ်မလားအဲလောကမှာနေတဲ့ပုံစံကနေပုံထိုင်ပုံဟာ၂မျိုးရှိတယ်ဘယ်နှမျိုးလဲ2မျိုးရှိတယ်အဲ့ဒါကိုပါဠိလိုပြောရင်အနိဗ္ဗဒဝိဟာရနဲ့နိဗ္ဗဒဝိဟာရမြန်မာလိုပြောရင်မတည်မြဲသောနေခြင်းနဲ့တည်မြဲသောနေခြင်းတည်မြဲသောနေခြင်းကိုနိဗ္ဗဒဝထားပြီးနေတာတဲ့ဗါတယ်လေနိဗ္ဗဒဝထားပြီးအေးလုပ်ငန်းတစ်ခုကုသိုလ်တစ်ခုကိုအမြဲတမ်းလုပ်သူကိုနိဗ္ဗဒဝရှိသူအဲတခါတလေမှထလုတ်တဲ့ပုဂ္ဂိုလ်ကအာနိဗ္ဗဒဟုတ်တယ်မလားအဲနိဗ္ဗဒနဲ့အာနိဗ္ဗဒဒီအကျိုးပေးကွာသလားမကွာဘူးလားကွာတယ်နိဗ္ဗဒသမားကအကျိုးပေးတန်တယ်ဟုတ်တယ်မလားအေးအဲ့လိုဆိုတော့ဒီနိဗ္ဗဒကိုထားပြီးတော့လုံနိုင်တာဒီစိတ်ဓာတ်၅မျိုးနဲ့ပြည့်စုံလို့တဲ့ဘယ်နှမျိုးနဲ့စိတ်ဓာတ်၅မျိုးနဲ့အဲအဲ့ဒါတွေကဘာလဲပြောရင်သတ္တာဝရိယတတိသမာဓိပညာပြောကြည့်ပါဦး။ဘာလဲလဲ။ဝရိယတတိသမာဓိပညာ။အေးဖရာတရားတန်ခါကိုယုံကြည်တာကိုယ့်လုပ်ရက်ကိုယုံနာရဲ့နောက်တစ်ခုကကိုကျင်တရားကောင်းနာရဲ့ဟိုလုံးလဝရိယရှိတာရဲ့နောက်တစ်ခုကအင်းကုသိုလ်တရားတို့မှာမမေ့မလျော့တဲ့တတိရှိတာရဲ့နောက်စိတ်သက်တည်ကြည်တာရဲ့နောက်တစ်ခုကစူးစမ်းဆင်ញင်တတ်တဲ့ပညာရှိတာရဲ့စုပေါင်းဘယ်နှမျိုးအဲ့ဒီ၅မျိုးနဲ့ပြည့်စုံမှနိဗ္ဗာန်ကိုမြဲတာအဲ့ကြတော့နေရမယ့်ပုံစံလောက်ရမယ့်အရာက6မျိုးရှိတာဟုတ်တယ်မလား6မျိုးကဗုဒ္ဓဓမ္မသံဃာသီလစာကဒေဝတာဘယ်နှမျိုးလဲ6မျိုးပါဗျာအဲဗုဒ္ဓဂုဏ်ကိုအောက်မေ့ဆင်ញင်ပြီးနေဓမ္မဂုံကိုအောက်မေ့ဆင်ញင်ပြီးတော့နေသံဃဂုံကိုအောက်မေ့ဆင်ញင်ပြီးတော့နေကိုယ့်ရဲ့သီလဂုံကိုအောက်မေ့ဆင်ញင်ပြီးတော့နေကိုယ့်ရဲ့စာဂဂုံကိုအောက်မေ့ဆင်ញင်ပြီးတော့နေနတ်တေရဲ့ဂုံတွေကိုအောက်မေ့ဆင်ញင်ပြီးတော့နေဘယ်နှမျိုးလဲအဲ့ဒီ6မျိုးနဲ့တက်နိုင်တယ်များနေပြီပေါ့အဲ့ဒါမျိုးနေရင်အကျိုး10မျိုးရနိုင်တယ်
ဘယ်နှမျိုးလဲဟဲ့အဲ့ဒါဘာတွေရနိုင်လဲပြောရင်ရာဂထကြွတောင်းကြမ်းမှုမရှိခြင်းဒေါသထကြွတောင်းကြမ်းမှုမရှိခြင်းမောဟထကြွတောင်းကြမ်းမှုမရှိခြင်းဖျားဟောတရားတော်တို့ရဲ့အနတ္ထိဘယ်များကိုသိရှိနားလည်နိုင်ခြင်းဖျားဟောပါဠိတော်များကိုသိရှိနားလည်နိုင်ခြင်းဝမ်းမြောက်ခြင်းနှစ်သက်ခြင်းကိုရောစိတ်ရောကိုရောစိတ်ရောငြိမ်အေးခြင်းကိုယ်ရောစိတ်ရောချမ်းသာခြင်းစိတ်ဓာတ်ဘာလဲတည်ငြိမ်ခြင်းအကျိုးတရားဘယ်နှပါး10ပါးပါအေးဒီ10ပါးသာဒုတဏ္ဍရှိနေပစ္စုပ္ပန်လည်းပျော်စရာကြီးတမလွန်အတွက်လည်းပျော်စရာကြီးပဲဟုတ်တယ်မို့လားကဲဒုသူရောစင်များဟောခဲ့တဲ့တရားမှတ်မိတယ်မို့လားဟင်မှတ်မိဖို့လိုတယ်နောက်တစ်ခေါက်မပြန်တော့မမှတ်မိလည်းပြီးပြီဟုတ်တယ်မို့လားနော်အေးအဲ့ဒါကြောင့်ယနေ့ကြွရောက်လာကြတဲ့အားလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်မိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်မိုးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင့်အောင်ကြင့်ကြံကြိုးကိုပွားများအထောက်နိုင်တဲ့သူတော်ကောင်းများဖြစ်ကြကုန်ပြီ၍ဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သောဟူ၍ပေါင်းစုကတောင်းစုပထနာပြုလိုက်ကြကုန်ရသတည်ဘေးဥစဉ်ကတစ်ခေါက်ဆိုပေးမယ်ဒုသူရစင်များကသုံးခေါက်စီဆိုပြီးသာဓုသုံးညင်ခေါ်ရမယ်ဘုဒ္ဓသာသနာနေယောင်ဝါရှေးကြလင်းစေသောဘုဒ္ဓသာသနာနေယောင်ဝါရှေးကြလင်းစေသောဘုဒ္ဓသာသနာနေယောင်ဝါရှေးကြလင်းစေသောဘုဒ္ဓသာသနာနေယောင်ဝါเทเจียลินเสดาทานุทานุทานุครับแกยิเสร็จတော့နောက်နေ့ချက်မှာချကြဟောလာเนาะแกဤကဲ့သို့တရားဝဲကျင်းပ၍တရားအလှူတော်ကိုပေးလို့ရတဲ့ကုသကံစေရနာတို့ကြောင့်ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြတဲ့ဥထုံအောင်ဒေါ်ထေထေစုသာမောင်ထွန်းအုပ်စုမိသားစုနဲ့တကဝတရားဝဲသို့ကြွရောက်လာကြတဲ့အလုံးသောသူတော်စင်ပြိတ္တအပေါင်းသူတော်ကောင်းတို့သည်မိမိတို့ဘဝလံခီးလျှောက်လန်းတဲ့နေရာမှာကိုယ်စိတ်နှစ်ဖြာကြမ်းကြမ်းမာမာချမ်းချမ်းသာသာအန္တရာယ်ကင်းကင်းနဲ့လျှောက်လန်းနိုင်ကြကုန်ပြီ၍မိမိရဲ့အကျိုးသူတော်ဘာရဲ့အကျိုးအမျိုးပါသာသာသနာအတွက်ဆောင်ရွက်နိုင်တဲ့တကယ့်သူတော်ကောင်းသူမြတ်လောင်းတို့ဖြစ်ကြပါစေ။